ကျွန်တော်ဒီနေ့ဆွေးနွေးမယ့်အကြောင်းအရာလေးကကရတဲ့အေဒါဆိုတာတက်ကြီးရွယ်အိုဘဝတွေကိုစောက်ရှောက်ဖို့ပါအဲ့တော့အဖိုးကြီးတွေအဖွားကြီးတွေအတက်ကြီးရွယ်အိုတွေကိုစောက်ရှောက်ဖို့အတွက်ဆိုပြီးတော့ခေါင်းစဉ်လေးပြီးလိုက်ရတဲ့ဖြစ်စဉ်ကိုလည်းပြောပြပါအောင်မယ်ကျွန်တော်မကွေးစစ်တပ်ကတူမှာတနှစ်နဲ့ခုနှစ်လတာဝန်ထမ်းဆောင်ခဲ့ပါတယ်အောက်တိုဘာ၁ရက်နေ့မှာမန္တလေးစစ်တပ်ကတူမိခင်ဌာနကိုပြန်ရောက်ပါတယ်ပြန်ရောက်တဲ့အချိန်မှာပဲအောက်တိုဘာလထဲမှာ25ရက်နေ့ပေါ့အောက်တိုဘာ24ရက်နေ့ကကုလသမဂ္ဂအထိမ်းအမှတ်နေ့25ရက်နေ့ကကမ္ဘာတက်ကြီးရွယ်အိုများနေ့ဆိုသတ်မှတ်ပါအဲ့ဒီမှာပဲကျွန်တော်ဖတ်နေတဲ့ယန္တနာဘုံသတင်းစာထဲမှာတက်ကြီးရွယ်အိုဘဝစောက်ရှောက်ရေးနဲ့ပတ်သက်ပြီးတော့စောင်းမလေးတစ်ပုဒ်စာရေးသူလည်းကျွန်တော်မမှတ်မိတော့ပါဘူးကျွန်တော်ရှာတော့ရှာကြည့်ပါမတွေ့တော့ဘူးဖတ်ကြည့်ရင်လည်းကျွန်တော်အိုင်ဒီယာလေးရသွားတာပါကိုယ်လည်းအဖေအိုမေအိုစောက်ရှောက်ခဲ့ရတဲ့အဖိုးဘွားအိုတွေကိုစောက်ရှောက်ခဲ့ရတယ်စေကူးသားတဲ့အခါမှာလဲတက်ကြီးရွယ်အိုတွေအများကြီးကျွန်တော်လက်ပေါ်မှာကျွန်တော်စောက်ရှောက်ခဲ့ရတယ်အဲ့ဒီတွေ့ကြုံလေးနဲ့ပတ်သက်ပြီးတော့အကုန်လုံးကိုရှယ်ယာလုပ်ချင်တာပါအရှယ်ယာလုပ်တဲ့အထက်မှာဘာကြီးရှယ်ယာလုပ်မလဲဆိုတော့ knowledge sharing အသိပ္ပုဒ္ဓရှယ်ယာရင်းပေါ့နော်စေပညာနဲ့ပတ်သက်တာစသဖြင့်ဒီပြ technology နဲ့ပတ်သက်တာတွေနောက်တစ်ခါစိတ်ခံစားမှုနဲ့emotionally စိတ်ခံစားမှုနဲ့ပတ်သက်တာတွေလည်း share လုပ်ချင်ပါတယ်။နောက်တစ်ခါ experiences ကျွန်တော်တွေ့ကြုံခဲ့ရတဲ့ကျွန်တော်ကိုယ်တိုင်တွေ့ခဲ့ရတဲ့ကိုမိသားစုကမှလည်းတွေ့ခဲ့ရတဲ့စေကူးသားချင်မှတွေ့ခဲ့ရတဲ့ဒီတက်ကြီးရွယ်ကိုစောက်ရှောက်တဲ့နေရာမှာဘာလို့လိုအပ်တယ်လဲဆိုတော့အတွေ့အကြုံ experience လေးကိုလည်း share လုပ်သွားချင်တာပါ။ပြီးတော့ဒီမှာအများအမ်းလှုပ်လှုပ်ဆင်တဲ့အချိန်ဒီရှိုင်းဟုံးမိသားစုကလုပ်နေတာကျွန်တော်တို့က hobby ပဲများပါတယ်။ဒါပေမဲ့ဟောပြောပွဲကိုကျွန်တော်အစ်စ်တဆန်းပုံအစ်စ်တဆန်းလေးဖြစ်စေခြင်းပါလားဘာလို့ဆိုတော့တချို့ကိစ္စတွေကဟောပြောရင်တော့မပြီးပါဘူးဆွေးနွေးရတဲ့အပိုင်းလေးတွေလည်းထင့်ရင်ကောင်းမယ်လို့ယူဆပါတယ်အခုဒါဆိုရင်တက်ကြီးရဲ့ကိုစောက်ရှောက်ပြီးပိုင်းမှာဆိုကျွန်တော်ဘက်ကကျွန်တော်အမြင်ကျွန်တော်ယူဆကျွန်တော်ရဲ့ဘဝတွေ့ကြုံကျွန်တော်တတ်ထားတဲ့ပညာတွေကိုပြောသွားသလိုဒီတည်းကလည်းကျွန်တော်ဆွေးနွေးပြီးတဲ့အချိန်မှာရှိုင်းဟုံးမိသားစုဝင်တွေကအ ਨੇ ဆုံးတူးနှစ်ဦးလောက်ထပ်ပြီးတော့လေ sharing လုပ်ပြီးဆွေးနွေးပြဖို့လဲဖိတ်ခေါ်ပါအဲ့တော့ဒီနေ့ကတော့ကျွန်တော်စိတ်ဝင်စားဘူးမတက်လောက်ဘူးလို့ထင်တာလူတော့တော်တော်များပါတယ်တော်တော်များပါတယ်ကျွန်တော်ဝမ်းသာပါနော်အဲ့တော့ဒီကဲရတဲ့အဲသားဆိုတဲ့ခေါင်းစဉ်ကအမှန်တော့ဟိုကျွန်တော်နဲ့ဒါရိုက်မတက်ဆိုင်ပါဘူးဒါ physician ဆိုတဲ့တမားတော်ကြီးတွေနဲ့ဆိုင်တာပါဒါပေမဲ့ကျွန်တော်ကိုယ်တိုင်ကဒါလေးကိုလုပ်ပြင်ကောင်းမယ်လို့သာမလွင်လွင်မွားလဲဟိုပြီးဟာ topic ပြပါအောင်ပေါ့ကျွန်တော်ကလဲအေးငါလဲဟောပြောရတာကြာပြီဆိုပြီးတော့သူ့ကိုအောက်တိုဘာလောက်လောက်တည်းကပြောလိုက်တာဒါပေမဲ့ကျွန်တော်ပြီးခဲ့တဲ့ဒီဇင်ဘာနဲ့ဇန်နဝါရီမှာအထက်ပမာပြီးဇီးပင်ဘူဝင်နှတ်တက်ကတူမှာကျွန်တော်အရာရှိတင်တဲ့စီမံခွင့်ကမှုတင်တဲ့တလသွားတက်ပါပြန်လာတော့သူကပြောတယ်ဆရာကဒီကောင်းစဉ်ကိုတဲ့ဟို press ထဲမှာထည့်လိုက်ပြီးဆိုတော့ကျွန်တော်တော်တော်ရှာရပါတယ်ဒီကောင်းစဉ်ကိုအဲ့တော့ဘယ်လိုရှားလဲဆိုတော့ကျွန်တော်စာအုပ်တွေလည်းဖတ်ထားတယ်တင်းစာဂျာနယ်တွေကလည်းရှားတယ်နောက်အင်တာနက်ကရင်ဒေါင်းလုဒ်လုပ်ထားတာပါအခုဒီမှာပါမဲ့စာသားတော်တော်များများအင်တာနက်တွေကဒေါင်းလုဒ်လုပ်ထားတာပါပြီးလို့ရှိရင်လည်းဟိုအကုန်လုံးကိုလည်းတိုက်တွန်းညွှန်ကြားခြင်းနဲ့ reference စာအုပ်တွေကိုလည်းကျွန်တော်ပြောပါမယ်နော်အဲ့တော့လူတွေကကျွန်တော်တို့ဒီအချိန်တိုင်းရွယ်ရောက်လို့ရှိရင်အသက်ကြီးကြမှာပါပဲအဲ့တော့ဒီအသက်ကြီးတဲ့ပိုင်းကံနာနဲ့ပတ်သက်ပြီးတော့သိပ္ပံပညာရှင်တွေဆရာဝန်တွေ psychology ဆိုတဲ့စိတ်ဓာတ်ပညာရှင်အကုန်လုံးကကျွန်တော်တို့ဒီ group လေးတွေခွဲလိုက်ပါတယ် gerontology လို့ခေါ်ပါတယ် gerontology တော့ studying of the aging process ဘာဖြစ်လို့လူတွေအိုလာလဲဘာဖြစ်လို့စံဖြူသွားကျူတာလဲဘာဖြစ်လို့အသားကြီးတွေတွန့်လိုက်တာလဲဘာဖြစ်လို့သူတို့ရဲ့စိတ်ဆန္ဒစွမ်းအင်တွေညော့သွားလဲဆိုတာကိုလေ့လာတာကို gerontology လို့ခေါ်ပါတယ် geriatric medicine ဆိုတော့တက်ကြီးရွယ်အိုတွေကိုစောက်ရှောက်တဲ့ဆေးပညာကိုခေါ်တာပါအဲ့ဆေးပညာဆိုတဲ့အထက်မှာခွဲစိတ်တဲ့ဆေးပညာရောတောက်ဆေးထိုးဆေးတွေပြီးတဲ့ physician တွေရောနောက်တစ်ခါသူတို့လေ့ကျင့်ခန်းလုပ်ပြီးတဲ့ physiotherapy ရောစသည်အပြည့်အများကြီးပါပါတယ်ပြီးရင်ကျွန်တော်ဘုဒ္ဓဖြစ်နေတဲ့အသေးစိတ်ပြောပြပါမယ်။နောက် geriatric physician ဆိုတာနိုင်ငံတကာမှာရှိပါတယ်။ကျွန်တော်နိုင်ငံမှာတော့မရှိသေးပါဘူး။သူကတော့ဗာလဲဆိုတော့အထူးကူတွေအများကြီးရှိပါတယ်။
ပြိဿကြီးလည်းကြားဖို့မှာပါအသေးအထူးကုနှလုံးအထူးကုကြောက်ကပ်အထူးကုအဆုတ်ရင်ကောင်အထူးကုအုံနောက်အထူးကုဆိုပြီးတော့ကမားတော်ကြီးအမျိုးမျိုးခွဲခြားသလိုပဲ geriatric physician ဆိုပြီးတော့ဒီအသက်ကြီးရွယ်အိုတွေကိုစောက်ရှောက်ကုသတဲ့ဆရာဝန်တည်တဲ့ line တသက်ရှိပါတယ်ဒါပေမဲ့ကျွန်တော်တို့လိုဖွံ့ဖြိုးဆန်းနိုင်ငံတွေမှာတော့မရှိသေးပါဘူးနောက်မကြခင်3 4 5နှစ်ဆိုရင်တော့ပေါ်လာမှာပါ geriatric physician ဆိုတာနောက် geriatric care ဆိုတော့ဒါတက်ကြီးရဲ့ဦးတို့ကျွန်တော်တို့ဘယ်လိုစောက်ရှောက်မှုပေးရမလဲဆိုတော့အစိတ်ပိုင်းလေးကိုသူက highlight လုပ်ထားတာပါအဲတော့ကျွန်တော်တို့စဉ်းစားကြည့်အောင်ဆိုတော့ OLDO ဆိုတာလည်းအသက် O တာပေါ့နော်အကြီးတာပေါ့ ELDL ဆိုတာတော့အသက်နည်းနည်းပိုကြီးတာကိုပြောတာပေါ့နော်နောက် comparative degree နဲ့ဆိုရင် who are errors ဘယ်သူတွေကအသက်ကြီးတာတော့ဆိုတော့ကျွန်တော်ကြည့်လိုက်တဲ့ခါတော့ normal norms ပေါ့စံနှုန်းစံတာနဲ့ကျင်ကျွန်တော်တို့မြန်မာနိုင်ငံမှာမြန်မာနိုင်ငံနဲ့မကပါဘူးတခြားသောနိုင်ငံတော်တော်များများချိုင်း16နှစ်အောက်ကိုကျွန်တော်ကကလေးငယ်လို့ခေါ်ပါတယ်အဒတ်16နှစ်အထက်ကိုကျွန်တော်ကလူကြီးလို့ခေါ်ပါဒါကလည်းကျွန်တော်တို့မြန်မာနိုင်ငံပြည်နယ်ကုတ်ဥပဒေရာဇသက်ကြီးပုံမှန်မှာရောပြည်မှုဆိုင်ရာပုံမှန်မှာရောနောက်တစ်ခါဒီတရားမမှုဥပဒေပုံမှန်တွေမှာပါဒီလိုပြထမ်းထားပါ16နှစ်အောက်ဆိုရင်ကလေး16နှစ်အထက်ဆိုရင်လူကြီးအော်ဂျားထဲမှာ gap လေးရှိပါတယ်16နဲ့18နဲ့ကြာအဲ့ဒါလေးကတော့ transition နဲ့ period ပါအဲ့ဒါတော့ဥပဒေနဲ့ပဲပူဆိုင်ပါတယ်ဥပဒေကိုလေ့လာဘူးတဲ့ဆိုရင်ပိုသိမှာပါအဲ့ပြီးလို့ရှိရင်ကျွန်တော်တို့ကမြန်မာနိုင်ငံအနေနဲ့ life span လူတစ်ယောက်ရဲ့သက်တမ်းကိုတွေ့ကြည့်ရမယ်ဆိုလို့ရှိရင်ဒါဟုတ်တော့မှာပြည်သူလွတ်တော်မှာကိုယ်စားလှယ်အမျိုးသမီးတစ်ယောက်ကမေးထားတာအမျိုးသမီးကိုယ်စားလှယ်တစ်ယောက်မြန်မာနိုင်ငံရဲ့လူကြီးရဲ့ပြည်မြသက်တမ်းကြီးဘယ်လောက်ရှိလဲဆိုတော့ယောက်ျားတွေအားတဲ့နေမှာဆိုရင်64နှစ်ပေါ့ point တွေပါပါတယ် point 2လား point 5လားမသိကျွန်တော်ကတော့ဒါအနည်းဆက်ဆုံးလေးပဲကျွန်တော်ရေးထားတာပါမြို့ပေါ်မှာဆိုတော့65နှစ်လောက်အသက်ရှိပါတယ်အမျိုးသမီးတွေကတော့နေမှာဆိုရင်68နှစ်အသက်ရှိပြီးတော့မြို့ပေါ်မှာဆိုရင်68နှစ်အသက်ရှိပါတယ်ဆိုလိုတဲ့သဘောတရားအမျိုးသမီးတွေကအမျိုးသားတွေပိုအသက်ရှိပါတယ်ဆိုတော့အဲ့ဒါဘာတရားလဲဆိုတော့အမျိုးသားတွေကအလုပ်လဲပိုလို့ရတယ်စစ်တိုက်ထွက်ရတယ်ကြံကြံတန်းတန်းလောက်ရတယ်ယောဂပြရခဏခဏရတယ်စိတ်လေးတောက်တယ်ကွန်ဆာတယ်ရက်တောက်တယ်စသည်အားဖြင့်ဒါဒီကြောင့်မလို့ယောက်ျားတွေရဲ့တည်ဆုံးတော့ကပို့ပြီးတော့မြန်ပါတယ်အဲကြောင့်အမျိုးသမီးတွေအသက်ရှိပါတယ်နောက်တစ်ခါ ethnic ဆိုတဲ့လူမျိုးကြီးတိုင်းရင်းသားလူမျိုးသွေးသားနဲ့လည်းစိုင်းပါတယ်တိုင်းရင်းသားလူမျိုးနော်တချို့လူမျိုးတွေဆိုလို့ရှိရင်30 40ဆိုရင်တက်တန်းကုန်ဆုံးကြတာပါပဲကျွန်တော်မြန်မာပြည်မြောက်ဖျားဘက်သူကစေဝါလန်လက်လံဝေးတယ်ကျမ်းမာကြီးနဲ့လည်းလက်လံဝေးတယ်ပေါ့နော်အစာအသောက်ကလည်းဆင်းရဲတယ်နောက် races လူမျိုးတွေနောက် culture သူတို့ရဲ့နေထိုင်တဲ့ဒလိထုံးစံဒေသဒလိထုံးစံပေါ်မှာလည်းမူတည်ပြီးတော့တက်တန်းအတူရှိတယ်ရှိကြပါတယ်အဲ aging ဆိုတဲ့အသက်ကြီးပဲကြီးလာတာဒါတော့ခုန gerontology ဆိုတဲ့အထက်ကကျွန်တော်ကောက်နှုတ်ထားတာပါဘာဖြစ်လို့အသက်ကြီးကြီးလာလဲအသက်ကြီးလာဆိုတော့ normal circumstances as being a human being လူဖြစ်လာပြီပဲလူဖြစ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကမွေးဖွားခြင်း၊အိုခြင်း၊နာခြင်း၊တည်ဆုံးခြင်းဆိုတဲ့ဇာတိဇရာဗျာတိမရဏာကိုကျွန်တော်တို့ရှောင်လဲလို့မရပါဘူး။နောက်တစ်ခါ entry debt အသက်ရှည်တယ်ဆိုအသက်အိုမင်းခြင်းကိုကျွန်တော်တို့ကကာကွယ်လို့မရပါဘူး။ဒါပေမဲ့ဗုဒ္ဓရှင်တော်မြတ်ဘုရားလည်းဟောကြားသွားပါတယ်။ဘာဟောသွားတယ်ဆိုတော့အိုခြင်းကိုနော်တပည့်ချက်သားတန်ဃာတို့အိုခြင်းကိုအခိုက်အတန့်အပြင်တားစီနိုင်တယ်သို့တော်လည်းတည်ခြင်းတရားကိုမတားစီနိုင်ဘူးပေါ့အခုဒါကြုံလုံးလေးပြောပြတာပါဒါဘိုးဘိုးအောင်ရေးတာပါဘိုးဘိုးအောင်တို့ရှင်အစ္စကွန်သားတို့ဆိုရင်ဒါကျွန်တော်ဘာသာရေးဘက်လည်းနည်းနည်းဝင်သွားမှာပါနော်သူတို့ဆိုလို့ရှင်တည်ခြင်းကနှမျိုးတရားရှိနှမျိုးရှိပါတယ်ကံမက္ခယဆိုတဲ့ကံကုံခြင်းနာမ်ပေါ့နော်သူရကံကုံလို့တည်သွားတာလည်းရှိတို့ယူပက္ခယဆိုတဲ့ရုပ်ကံကုံဆုံးလို့တည်ဆုံးသွားတာလည်းရှိပါတယ်ဒီဘိုးဘွားအောင်တို့ရှင်ရောဇာကတော့ကျွန်တော်ဘာသာတရားရလိလာတယောက်တော့သူတို့ကကံကုံလို့တည်ဆုံးတာမဟုတ်ဘူးရုပ်ရဲ့ဇီဝကုံဆုံးလို့တည်သွားတာအဲကြောင့်မို့သူများခန္ဓာကိုအငှားနေပြီးတော့နောက်ပွင့်မဲ့ဒီပင်ကရာမြတ်စွာဘုရားဒီစောင့်မယ်ဆိုသူတို့နေနေကြတာပါသူကကံကုံတာနဲ့နောက်ရုပ်တစ်ခုကိုယူမယ်နောက်ရုပ်တစ်ခုကိုယူမယ်ဟိုတည်ဆုံးသွားတဲ့လူကကံကုံလို့တည်သွားတယ်ရုပ်ကကြံသေးတယ်အကောင်းမှုတည်အဲ့တော့တချို့တွေဆိုလို့ရှိရင်စိတ်ကနေခြင်းသေးတယ်ဒါမဲ့ယုတ်ကနေလို့မရတော့ဘူးတချို့ကယုတ်ကကောင်းသေးတယ်နံပိုင်းဆိုင်ရာကျတော့စိတ်ပိုင်းဆိုင်ရာကျတော့တေးခြင်းနေပြီအဲ့တော့တေးမှာပါပဲအဲကြောင့်မလို့ကျွန်တော်တို့အရှိတိုင်းမှာစကားလေးတစ်ခုပါတယ် born for death ဆိုတာလူအလုံးဟာတေးဆုံးမှု
မွေးဖွားလာတာပါပဲဆိုတော့အဲ့တော့မသိခင်မှာတော့အိုရမှာပါပဲအဲ့ accountability ကိုတွက်ကြည့်လို့ရှင်အသက်ကြီးလာတာနဲ့မြာလုံနိုင်တဲ့စွမ်းဆောင်ရည်တွေဟာတဖြည်းဖြည်းနဲ့ကျဆင်းကျဆင်းကျဆင်းလာပါဒါပေမဲ့ကျွန်တော်တို့သမရကြီးကြံစီမင်းတို့တိတ်ဆောင်ပေတို့ဆိုအသက်60ကျော်ထိလှုပ်လှုပ်သွားနိုင်တယ်ကျွန်တော်တို့ဟိုဥနေဝင်ဆိုလဲအသက်60ကျော်လောက်ပတ်ဝန်းကျင်လောက်ထိလှုပ်လှုပ်သွားနိုင်တယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့ကဥရဲဆိုတာကိုကျွန်တော် definition ဖွင့်ရမှာဘာလဲဥရဲဆိုတဲ့အဓိပ္ပာယ်ကိုကျွန်တော်တို့ကဖွင့်ဖို့လိုပါတယ် now physical and mental stress သူ့မှာရုပ်ပိုင်းဆိုင်ရာခွန်အားတွေလည်းရှိနေသေးတယ်စိတ်ပိုင်းဆိုင်ရာခွန်အားတွေလည်းရှိနေသေးတယ်အဲ့လိုလူမျိုးဥရဲလို့ပြောမှာလားနောက်တကအက်စတင်သူ့ကိုယ်သူနေရတာကျဉ်းတတ်တယ်ငါလူကြီးငါ80ကျော်ပြီကွာရက်ွက်ထမလူကြီးเนาะဒီအုပ်စုထဲမှာဒီ association ထဲမှာငါအကြီးကြီးပဲဆိုတော့ esteem ဆိုတာကိုယ့်ကိုယ်ကိုကျေနပ်နှစ်သိမ့်မှုလို့ခေါ်ပါတယ်ဆိုတော့အဲ့ဒီအရာလေးကလည်းအသက်ရွယ်ကြီးလာတာနဲ့များတချို့က esteem ကပို့ပို့ပြီးတော့မြင့်လာပါငါအသက်ကြီးတယ်ငါခေါင်းဆောင်နေတယ်ငါမှာတာဝန်ရှိတယ်တာဝန်ယူမှုတာဝန်သိမှုအပိုင်းနေတော့ငါ self actualization ဆိုတာငါဘာလုပ်နိုင်သေးတယ်ငါအကြံဉာဏ်ပြီးတော့ပုံကူပြင်ငါအသက်60ပြည့်လို့ပင်စင် retire ယူလိုက်ရပြီမယ်အမဝင်ကြီးဌာနတွေမှာသမရရဲ့အကြံပေးဖြစ်ဖြစ်ဝင်ကြီးရဲ့အကြံပေးဖြစ်သူကအလုပ်လုပ်နိုင်ပါသေးတယ်ဆိုတော့အဲ့ဒါတွေကလည်းသူ့ရဲ့အသက်အရွယ်ကြီးဝင်ခြင်းပေါ်မှာအများကြီးဆုံးဖြတ်ပါတယ် satisfaction သူ့နေရတဲ့ဘဝသူ့ပင်စင်လားစားလေးနဲ့သားသမီးထောက်ပံ့ကြေးလေးနဲ့သူ့ရှာခဲ့တဲ့ပတ်စံစည်းစိမ်ဥစ္စာနဲ့သူ့လှူဒါန်းနိုင်မှုပေးကမ်းနိုင်မှုမျှဝေနိုင်မှုဒီဘဝတွေမှာသူ့ကျေနပ်နေတယ်ဆိုရင်လည်းကျွန်တော်တို့ကသူ့ကိုအိုတယ်လို့ပြောမလား now future expectation ဒီအသက်80 80ရှိတဲ့အဖိုးကြီးအဖွားကြီးတယောက်ဟာသူအသက်120နေရပါစေနေရမယ်လို့ဆိုပြီးတော့ paper bike ထဲမှာရေးထားတဲ့အတိုင်းငါနေရအောင်မယ်လို့ဆိုသူ့မှာမျှော်လင့်ချက်ရှိနေရင်ရောကျွန်တော်တို့သူ့ကို OB လို့ပြောမလားဒါလေးတို့ကျွန်တော်တို့ဒီမှာဆွေးနွေးသွားကြမှာပါအဲ့တော့ဒီကြားမှာကျွန်တော်စကားဖြတ်ပြောချင်တာကျွန်တော်ဒီအကြောင်းလေးဆွေးနွေးတယ်ဆိုတာဒီတော့မှာပရိသတ်က3မျိုး3စားရှိပါတယ်နံပါတ်1ပရိသတ်ကကျွန်တော်တဲ့ပို့ပြီးတော့ဘူးဒုဒ္ဒကျွဲဝါကြီးတိတဲ့လူတွေများရှိပါတယ်နံပါတ်2ကကျွန်တော်လိုပဲဓာန်သူတည်တဲ့လူတွေရှိပါတယ်တတိယကျတော့ကျွန်တော်လောက်မတည်တဲ့လူတွေရှိပါတယ်အဲ့တော့ကျွန်တော်ကဒါဟောပြောတာတဲ့ဆွေးနွေးသွားတဲ့အပိုင်းလေးကိုပဲဆွေးနွေးတယ်လို့ပဲယူဆပေးပါအဲ့တော့ဟိုပို့ပြီးတည်တဲ့လူတွေကလည်းဖြည့်ဆက်ပြီးတော့နားလည်ပေးပါအဲ့တော့ one will be we ကိုကျွန်တော်တို့ဘယ်ချိန်ကျရင်ဩကြမလဲအဲ့ဒါလေးကိုစဉ်းစားကြည့်ပါ physically ရုပ်ပိုင်းဆိုင်ရာခြေနှချောင်းလက်နှချောင်းရှိတယ်ကောင်းကောင်းလမ်းလျှောက်နိုင်တယ်ကောင်းကောင်းစကားပြောနိုင်တယ်မျက်လုံးကလည်းကောင်းကောင်းမြင်နိုင်တယ်အဝေးလည်းကြည့်နိုင်တယ်အနီးလည်းကြည့်နိုင်တယ်နားထောင်တော့လည်းနားကြားတယ်စသည်အပြင် physical ဆိုတဲ့ရုပ်ပိုင်းဆိုင်ရာအသွင်မြေတွေအကုန်လုံးပြည့်ဝနေတဲ့လူတရားကိုကျွန်တော်တို့ကအိုတယ်လို့ပြောလို့မရပါဘူးဒါလေးကဟိုက concept လေးပါဒါကြောင့်မို့အသက်အရွယ်ဘယ်ချိန်မှအိုတယ်ဆိုတာကျွန်တော်တို့ကခံမမှုခဲပါတယ်အိုခြင်းလည်းလွယ်ပါတယ်ပြိုခြင်းလည်းလွယ်ပါတယ်တော်တော်လေးကိုလွယ်ပါတယ်mentally စိတ်ပိုင်းဆိုင်ရာရခုနလိုဒေါင်းနေမောင်းတယ်အသက်က80စိတ်ကစိတ်သွားတိုင်းကိုကပါတော့ထမင်းဝင်ဟိုသားသမီးချက်နေတာကိုစိတ်တိုင်းပြကြရင်ဝင်ပြီးတော့ထမင်းကြီးငှဲ့လိုက်မယ်ဝင်ချက်လိုက်မယ်တပြက်စီးတွေလှဲမယ်အမီးလုံးတဲ့ကောင်လှုပ်လှုပ်နေတာသဘောမကျလို့ရှင်သူ့ကိုယ်တိုင်ဝင်လှုပ်လိုက်မယ်အဲ့လိုဒေါင်းနေမောင်းတယ်စိတ်အားထက်တန်နေတဲ့စိတ်ပိုင်းဆိုင်ရာတာမာနေတဲ့လူတယောက်ရောကျွန်တော်တို့အိုတယ်လို့ပြောမလား environmentally ပတ်ဝန်းကျင်မှာကဲတာသမီးရပြီနှစ်ယောက်ရှိပြီသူကခလီးဖေဖြစ်သွားပြီအဲတာသမီးဒီရင်ခလီးထက်မွေးလိုက်ပြီအဖိုးဖြစ်သွားပြီအဖွားဖြစ်သွားပြီအဲ့တော့အဲ့ဒါကိုအူတယ်လို့ပြောမလားအဖိုးကြီးဖြစ်သွားပြီအဖွားဖြစ်သွားပြီဆိုဒါဆိုလို့ရှိရင်အသက်အရွယ်လူတယောက်ကအသက်အရွယ်ဘယ်လောက်နဲ့မြီးချီရမှာတော့တချို့တွေ40လောက်နဲ့မြီးချီတာလည်းရှိပါတယ်တချို့တွေ50နဲ့ချီတာလည်းရှိပါတယ်တချို့80ကျော်80ဒီမြီးမချီလိုက်ရတဲ့လူတွေရှိပါတယ်ဆိုတော့ဒါလေးက environment တယ်ဆိုတာ family ပါပဲပြောတာပါနောက်တချို့ lonely တယောက်ထဲနေရတယ်တားရီသမီးတွေကလည်းအဝေးမှာသွားနေကြတယ်တငယ်ချင်းအပေါင်းအသင်းတွေကလည်းဆုံးကုန်ပြီခက်ဝေးဝေးမှာသွားဖို့ကလည်းမော်တော်ကားအဆင်မပြေလိုက်ဖို့မဲ့တားသမီးကလည်းဆိုင်ကလေးနဲ့မှလိုက်မပို့နိုင်ကိုယ်ငယ်ရင်ငယ်ပေါင်းမိဘောင်းမိဟောင်းဆွေအောင်နဲ့လည်းပြန်တွေ့ခွင့်မရတဲ့အချိန်မှာ lonely ဆိုတဲ့တကူကြီးအထီးကျန်ဆောင်မှုတွေဖြစ်နိုင်ပါတယ်ဒါကတော့အိုစီတဲ့အကြောင်းကမှအဓိကလို့ကျွန်တော်ယူဆပါတယ်ဒါကိုကျွန်တော် highlight လုပ်ပြီးပြောသွားမှာပါ lonely life ဆိုတာနောက် jewel ဆိုတာအဖိုးကြီးရှိတယ်အဖွားကြီးရှိတယ်လင်မယားနှစ်ယောက်ရှိသေးတယ်သူတို့ကငယ်ချစ်တွေပါ
ငယ်ငယ်လေးကပေါင်းသိမ့်လာတဲ့တရမို့တနည်းတဲ့တနည်းပို့ပြီးတော့သူရဲ့ဘွန်းဆိုတဲ့နှစ်ယောက်ထားမှာကြားမှာထားတဲ့ပေါင်းစည်းမှုကတဖြည်းဖြည်းမေတ္တာကြီးကြီးလာတယ်ပထမတော့အိမ်ဆောင်ချစ်သူတွေဘဝပါနောက်ကျတော့အိမ်ဆောင်တဲ့ဘဝနောက်ကျတဖြည်းအသက်ကြီးလာတော့မောင်နှမဘဝဖြစ်သွားပါဒါတွေကကျွန်တော်ကိုယ်တိုင်အဖေနဲ့အမေမှာတွေ့ကြုံခဲ့ရတဲ့ခံစားချက်လေးပါအသက်ကြီးလာတဲ့အခါကျတော့ရှင်ရေချိုးနေတာတည်ခြင်းလို့လား냠냠ချိုးအမျိုးဟာအမေကရေချိုးနေကြတယ်အဖေကအပေါ်ကလှမ်းဆဲစတဲ့ပြင်တပြေးနဲ့မောင်နှမဘဝဖြစ်သွားကြတာပါအဲ့တော့ဒီဂျူရယ်လိုက်လေးရှိနေလို့ရှိရင်လည်းအဖိုးကြီးဖွားကြီးတွေဟာအသက်ရှိနိုင်ကြပါတူတူလမ်းထွက်ရှောက်တယ်တူတူဈေးထွက်ဝယ်တယ်စတဲ့ပြင်ထမင်းစားတော့လည်းတူတူကြောင်းသွားတော့လည်းတူတူပေါ့အဲနောက်အဲကြောင်းသွားတဲ့ဟာတွေလည်းပါမှာပေါ့နော်ကျွန်တော်ဘာသာရေးလည်းနည်းနည်းပါပါလိမ့်မယ်အဲ့တော့ကယ်ရန်ထရမ်းပါဆိုတော့ကျွန်တော်တို့အခုလက်ရှိမှာတွေ့ကြုံနေရတဲ့ဘဝတွေပင်စင်စားတွေအများစုပေါ့အလုပ်ခွင်ထဲမှာ तू ဟာအနှစ်60လုံးအလုပ်လုပ်လာတယ်သို့မဟုတ်အသက်60လုံးအလုပ်လုပ်လာတယ်သို့မဟုတ်အနှစ်30လုံးအလုပ်လုပ်လာပြီးလဲပြီးတော့ပင်စင်ယူလိုက်တယ်သူကနေခဲ့ရတာကိုယ်ရုံးဝင်ထမ်းနေနဲ့အပေါ်အရာရှိအလေအလက်တန်းကိုယ်နဲ့ level ဦးအရာရှိအောက်ကဝင်ထမ်းငယ်အလုပ်သမားနေသူနေခဲ့ရတဲ့ပတ်ဝန်းကျင်ကိုသူစွန့်လွှတ်လိုက်ရတယ်စွန့်လွှတ်လိုက်ရတယ်မကြပါဘူးဒီပင်စင်စားတွေကမကြခင်မှာပဲလုံးလိလိုက်ဖြစ်ပြီးတော့တဖြည်းဖြည်းနဲ့ depress ဖြစ်လာတယ်စိတ်ဓာတ်ကျလာတယ်ဥမင်းရင်းရောလာကြတယ်ဒါလိဒါဘာလဲဆိုလို့ရှိရင်ဥစီတဲ့အကြောင်းအရာလေးဖြစ်ပါတယ် not an employment အလုပ်ကံမရှိဘူးတချို့တွေကတော့မစိုးပါဘူးသူကသူစီစဉ်ထားကြတယ်ငါပင်စင်ယူပြီးရင်ဘယ်လုပ်လုပ်မယ်ငါပင်စင်ယူပြီးလို့ရှိရင်ဘယ်ကုမ္ပဏီမှာဝင်ပြီးတော့အကြံပေးအရာရှိလုပ်မယ်စသည်အားဖြင့်သူတို့အကွက်နဲ့သူတို့စဉ်းစားပြီးတော့အလုပ်ဝင်လုပ်ကြတယ်အဲ့တော့ဒီအလုပ်ကပြောင်းလိုက်တယ်အစိုးရအလုပ်ပြောင်းလိုက်တယ်ပုဂ္ဂလိကကုမ္ပဏီလုပ်ငန်းထဲမှာပြောင်းလိုက်တယ်သူတို့မှအလုပ်လက်မဲ့မဖြစ်ပါဘူးအဲ့သူတို့မှနေ့စဉ်ဘဝဆိုတဲ့နော် daily activity ရှိနေတဲ့အကြောင်းသူတို့မှလည်းအိုဘူးအတွက်မခဲရင်ပါဘူးတကယ်လို့ဒါသူကပင်စင်လဲယူလိုက်ပြီးအလုပ်ကလည်းဘာမှမရှိဘူးဆိုလို့ရှိရင်တော့အိုမင်းဘူးအတွက်လွယ်သွားတယ် now dismiss အလုပ်ဖြုတ်ခံရတာပေါ့နော်အလုပ်ကထုတ်ခံရတာဒါတွေကတော့ပြောစရာမလိုပါဘူးတကယ်ကိုအမြန်ဆုံးအိုစီနိုင်တဲ့နှီးပါပဲနောက်တော့ loss of properties ပစ္စည်းဥစ္စာတွေစီးစင်ဥစ္စာတွေဆုံဆုံသွားတယ်မီးလောင်သွားတယ်ရေတိုက်စားမှုတွေပါသွားတယ်မုန်တိုင်းတွေပါသွားတယ်မအိုပဲနေပါတော့မလားကဲရုပ်ကြည့်အိုစာအိုစာဝါလိုက်တာကွယ်တနာပါတယ်ရုပ်လည်းအိုပါမယ် physically ရုပ်ပိုင်းဆိုင်ရာလည်းအိုမယ် mentally စိတ်ပိုင်းဆိုင်ရာလည်းအိုသွားပါမယ် now loss of loves အဖိုးနဲ့အဖွားကြီးအသက်80ကျော်အမေကြီးကဆုံးသွားတယ်မကြဘူးအဖိုးကြီးဆုံးမှုလွယ်တယ်ဒါပေမဲ့ကျွန်တော်ကြည့်တဲ့လောက်တော့ဒီအဖိုးကြီးတွေကပိုတော့နေနိုင်တယ်ဘာလို့လဲဆိုတော့ယောက်ျားတွေကတည်တဲ့အတိုင်းပဲဟိုအပြိုကရှာတတ်ကြတယ်လीအစားထိုးပြီးတော့ရှာတတ်ကြတယ်ဒါပေမဲ့မိန်းမတွေကကြတော့အိမ်ထဲမှာအိမ်ဆောင်ကြပြီးဆိုတာနဲ့အိမ်နှွေးမှုတကယ့်မိခင်ကြီးပုံစံနဲ့ပဲနေလိုက်ကြတော့တယ်အပြင်လောကလည်းတိတ်ဆိတ်ဝင်စားတော့ဘူးเนาะအပြိုပါဆိုတာသူတို့ခေါင်းထဲမှာမရှိတော့ဘူးမိခင်ကြီးစိတ်တက်ပဲထားလိုက်ကြတယ်အဲ့တော့ဘာများလဲဆိုတော့ကျွန်တော်အဖေဆုံးသွားပါတယ်ပြီးခဲ့တဲ့2နှစ်ကျော်ကမကြပါဘူးအဖေနဲ့အမေက15နှစ်กว่าပါတယ်အမေကအများကြီးအဖေကိုပြုစုချိန်ရပါတယ်ကျွန်တော်လည်းရင်ခေါက်ကလည်းတင်ပြပြီးသားအဖေကအယ်ဇိုင်မာယောဂါဖြစ်ပါတယ်အယ်ဇိုင်မာဆိုတာမှတ်ညံ့နေချို့ယွင်းတဲ့ယောဂါပေါ့တဖြည်းဖြည်းနဲ့ तू ထမင်းစားပြီးလို့မှစားပြီးမှမသိရေတောက်ပြီးမှတောက်လို့မသိတခါကျကော်ဖီခွက်ကြီးတောက်ပြီးတော့ပြင့်ပြစ်ချလိုက်တာเนาะအဲ့လိုမျိုးနဲ့9နှစ်လောက်ကိုတော်တော်လေးကိုပြုစုရပါတယ်အမေရောမိသားစုတွေရောအမတွေရောအဲ့တော့ဒါမဲ့အမေက15နှစ်ငယ်တဲ့အခါကျတော့အဖေကိုကောင်းကောင်းစောက်ရှောက်နိုင်တယ်။ဒါမဲ့အဖေကကစုံလဆန်း3ရက်နေမှာဆုံးသွားတယ်။အမေကပြာသူလဆန်း4ရက်နေမှာဆုံးတော့လီးလာပဲကွာပါ။အဲ့ဒါတိတ်ရေးကြည့်ပါကျွန်တော်အခုစေးကူးနေတဲ့မှာလည်းကြည့်လိုက်တော့အမေကြီးဆုံးသွားလို့အဖေကြီးကလိုက်မဆုံးဘူး။အဖေကြီးဆုံးသွားလို့ရှင်အမေကြီးကမကြဘူး။အဲ့ဒါလေခေါင်းထဲမှာပါ။ကျွန်တော်အခုဟောပြောတဲ့အချက်လေးတွေနည်းနည်းလေးများရင်များမယ်နော်။ concept လဲ concept view လဲဆန်ဆန်ဒါပေမဲ့တစ်ချက်လောက်လေးဝင်သွားလိုက်လို့ရှိရင်ကျွန်တော်ကျင်းနေပါပြီကျွန်တော်ဒီဟောပြောတာကြိုးကျင်းနေပါပြီအရေးကြီးပါတယ်အဖေကြီးဆုံးကအမေကြီးကမနေတော့ဘူးကျွန်တော်မေလဲလေးလာပဲအဲ့ဒါတော်တော်များပါတယ်ဘာလို့လဲတကယ်အမျိုးသမီးကကြိုးကြစိတ်သက်ရှိပါတယ်เนาะကြိုးကြမောင်းနှံနေဘယ်လိုနေလဲဆိုတာသိတာပါနော်အဲ့တော့အသက်အရွယ်နဲ့ပတ်သက်ပြီးတော့တဲ့ဘေးအရွယ်မှာဦးမလဲဆိုတာကျွန်တော်တို့က no set age အသက်အရွယ်အတိအကျမရှိပါဘူးနော်အဲ့တော့ဒါကိုလေ့လာကျွန်တော်တို့က geriatrician geriatric physician စသည့်အားဖြင့်ဒီဆေးကဏ္ဍမှာလည်းဒီအသက်အရွယ်အိုမင်းခြင်းကိုကုသတဲ့ဟာတွေလေ့လာတဲ့ဆရာဝန်တွေပေါ်လာပါပြီတဲ့
Rather, this decision determined by the individual patient's needs and the availability of a specialist. အဘယ်ပုံမှာမူနေလဲဆိုတော့ patient's need ဒီအဖိုးကြီးဘာကြီးကဘာလိုအပ်နေတာလဲဆိုတာပေါ့မူကြည့်ပြီးတော့ပဲကျွန်တော်တို့အသက်ရွယ်အိုလားမအိုလားဆိုတာစုံဖြတ်ရမှာပါတဲ့နော်နည်းနည်းတော့ပြင်းစရာကောင်းမှာပါနော်ဒါပေမဲ့တစ်ချက်လေးဝင်တစ်ချက်လောက်လေးပါအဲ့တော့ကျွန်တော်အခုဒီဆွေးနွေးရတဲ့ရွေရချက်ကတက်ကြီးရွယ်အိုတွေကို order address ဆိုတာတက်ကြီးရွယ်အိုတွေကိုရဲ့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့တစ်စိတ်တစ်ဆောင်လေးကျွန်တော်ပြောပါမယ်သူတို့ကိုပို့ပြီးတော့မစိုးရွားအောင်ကျမ်းမာရေးမှာစောင့်ရှောက်ဖို့တဲ့ဘယ်လိုကာကွယ်မှုတွေပေးမလဲသူတို့မှာဖြစ်နိုင်တဲ့ယောဂါတွေနောက်သူတို့မှာဖြစ်တဲ့ disability ဆိုတဲ့မတန်ဆွမ်းမှုတွေအဲ့ဒါတွေကိုကျွန်တော်က highlight လုပ်သွားခြင်းတာပါအဲ့တော့အသက်ကြီးလာပြီဆိုဘာတွေဖြစ်လာလဲ physical changes တွေဖြစ်ပါတယ်ခြေဒီလက်တွေတုံမယ်ခြေလက်မတန်တာဖြစ်မယ်သွားလာတာမကောင်းတာဖြစ်မယ်နောက်တစ်ခါမျက်လုံးအမြင်အအောင်နှဲဝမယ်နားအကြအောင်နှဲဝမယ်ရှာအရသာခံစားမှုနှဲသွားမယ်စသဖြင့်နောက်ခြေလက်ထုံတာကျင်တာတွေဖြစ်မယ်ဒါ physical changes တွေပါနောက်ရုပ်ရည်အသွင်ပြင်အပြင်ကြည့်မယ်ဆိုလို့ရှိရင်နှစ်ဖူးရည်ဒူးရည်တွန့်သွားမယ်နည်းနည်းလေးတွန့်လိုက်ဆိုအခုပဲကျွန်တော်ပဲအသက်40ကျော်ပဲရှိသေးတယ်သပင်းဖြူတယ်ကိုယ့်ကိုယ်ကိုမှန်ကြည့်လိုက်လို့ရှိရင်အရန်စိတ်တက်ကြတာငါအိုပြီဆိုပြီးတော့ကျွန်တော်သပင်းဖြူဆိုမြင်မမြင်ဘူးအတွေ့တဲ့လူနှုတ်ခိုင်းတာဆရာကျွန်တော်ဒီဇပင်ဖြူလေးနှုတ်ပေးစမ်းပါစေအမျိုးသမီးကတော့အများအားနှုတ်ပေးပါတယ်ဒါပြီးခဲ့တဲ့နှစ်ပတ်လောက်ကသူအပင်200ကျော်နှုတ်ပေးလိုက်လို့ကျွန်တော်ဒီလိုလေးသက်သက်ရဲ့လေးနေရတာဇပင်ညက်လည်းဇပင်ညက်ဆိုင်မဆိုးပါဘူးသူကဇပင်မညက်ခင်အဲ့ဇပင်ဖြူလေးအရင်ကညက်ညက်ပြီးနှုတ်ပေးကြပါဆိုတော့ဟာအဲ့ဒါဆိုရင်ကျွန်တော်စဉ်းစားကြည့်လေမှန်ကြည့်ပြီးတော့ငါ42နှစ်ပဲရှိသေးတယ်ဇပင်နေဖြူနေပြီဆိုရင်ကျွန်တော် I feel as if I am old otherwise I'm aged ကျွန်တော်အသက်ကိုကျွန်တော်အသက်ကြီးသွားပြီထင်ရတာဒါမဲ့ကျွန်တော်ကိုကျွန်တော်အသက်မကြီးအောင်ကျွန်တော်ကြိုးစားနေပါတယ်42ပြီမဲ့ကျွန်တော်စိတ်ကို16 17 18လောက်ကိုဖြစ်အောင်ကျွန်တော်ကြိုးစားနေအဲ့နည်းတွေကိုလည်းကျွန်တော်ပြောသွားပါမယ်ဒီကလူကြီးတွေကိုနောက်တစ်ခါ psychological changes အသက်ကြီးလာပြီဆိုခုနလိုပဲငါကြီးလာပြီငါအိုမင်းလာပြီငါမှတ်ဉာဏ်လေးလည်းမကောင်းတော့ဘူးအဲ့တော့အိမ်မှာလည်းငါလူပိုကြီးလိုဖြစ်နေပြီအလကနေထိုင်အလကလူတကယ်လူရှုပ်ကြီးအမိုက်ကြီးလိုဖြစ်နိုင်ပြီဘာမှလည်းမလုံနိုင်တော့ဘူးမကင်နိုင်ဘူးဆိုတဲ့ psychological changes တွေဖြစ်လာတယ်။အဲ psychological changes တွေကဘယ်ဟန်ဖြစ်လာဆိုတော့ခုန physical changes တွေအိမ်မှာတွဲပြီးဖြစ်လာတယ်။မမြင်ရတော့ဘူးကောင်းကောင်းဘယ်သူကြီးလဲဟဲ့။ကျွန်တော်ပါတန်းတော်ပါ။အော်အေးမင်းအမေနေအဖေနေကောင်းရဲ့လား။ဒါကျွန်တော်အရင်ပြောပြနေကြစကားလေးတွေပါနော်။ဆိုတော့မျက်လုံးကကောင်းကောင်းမမြင်တော့ဘူး။မမြင်တဲ့အခါကျတော့အဲ့နောက်ဆက်တွဲပြဿနာတွေဖြစ်လာပါလေ။အဲ့ဒီလေထပ်ပြောပါမယ်နောက် chapter ကြီးရတယ်နားလည်းသိပ်မကြအောင်နားမကြတော့ဘာဖြစ်လာတော့ဘာရုံးဆိုခတ်မြင်ဟိုကပြောတာကအကောင်သားသမီးကသူ့နားထဲမှာတော့အဆိုးကြတယ်နော်အော်အဆိုးကြတဲ့အခါကျတော့အမသူဒေါသထွက်မှာပေါ့နော်အားမလို့အားမရဖြစ်မယ်နောက် mental changes mental changes ဆိုတာသူကအုံနောက်နဲ့အာုံကြောနဲ့စိုင်းပါတယ်သူ့ရဲ့မှန်ညာနေမိသွားမယ်စုံဖြတ်နိုင်တဲ့အာယုံတွေပါဝါတွေညော့သွားမယ်intellectual ဆိုတော့အသိဉာဏ်ပိုင်းဆိုင်ရာမှာရုပ်လျော့သွားမယ်ဒါတွေက mental changes တွေလည်းဖြစ်လာမှာ environmental changes တွေလည်းသိတယ်ဒါပေမဲ့ ఓ လာပြီဒီဘိုးကြီးက ఓ ပါကြီးကွာခိုင်းမနေနဲ့ပြောမနေနဲ့လက်ကသူ့ဟာသူ့လှုပ်ပေးနိုင်တာနည်းနည်းသူ့စောက်ရှောက်အောင်မှာများများစသည်အဖြစ်ပေါ့ကက်ခီးသွားမယ်မိသားစုတွေဖျားဘူးသွားမယ်ဖျား ఓ လို့မေက ఓ လို့လမ်းမှာမကြမ်းမမှာဖြစ်မှာမို့လို့အိမ်မှာပဲနေခဲ့တော့စသည်အဖြစ်ဆိုတဲ့ environmental သို့မဟုတ် familial changes တွေလည်းအများကြီးဖြစ်လာပါ။ Now families respect and perspective ဆိုခုနကပြောခဲ့တဲ့စကားနဲ့အတူတူပါပဲ။မိသားစုကလည်းတဖြည်းဖြည်းနဲ့ယုံကြည်လေးစားမှုကျလာတယ်။ Now perspective ဆိုရေးပြမှုလည်းလျော့လာပါလား။အဲအိမ်ထဲမှာဆိုတခုခုပျော်ပွဲရှင်ပွဲကျင်းပမယ်ဆိုလို့ရှိရင်ကဲဒီနေ့ Christmas နေ့ဒီလာမယ့် Christmas နေ့မှာတို့ဘယ်လိုပြင်ဆင်ကြမလဲဟိ။ဆိုရင်အဖေရမေရသားရသမီးတွေမောင်ညီမတွေအကိုတွေဦးလေးတွေတိုင်ပင်ကြတာ။Christmas တိပင်းလေးကိုဘယ်လိုတီးကြမလဲ decoration ဘယ်လိုလုပ်မလဲပရိသတ်ဘယ်လောက်ဖိမ့်မလဲဒါပေမဲ့အဖူးကြီးအဖွားကြီးကိုကြာတော့ဘေးထိုးကြတာအရာကိုမလုပ်ကြဘူးဒါက perspective ပေါ့နော် now dependency အော်သူ့မှာပင်စင်စားသူ့ပင်စင်လာစားလေးကလည်းမလောက်ရေးစားလေးမဝရေးစားလေး now အလုပ်လည်းမလုပ်နိုင်တော့ဝင်ငွေရမရှိတော့အဲ့တော့တားသမီးတွေလုံဆောက်ဘူးထိုင်စားရတယ်အဲ့တော့ဘာပဲဖြစ်ဖြစ်နောက်တစ်ခါအမြင်မှုံွားမှုအကြမ်းမှုံမမှုဒါတွေကြောင့်မို့လမ်းသွားမှုဆိုမြင်းလေးလာပါအောင်အဖိုးအိမ်ရှိပန်းညာလီလမ်းလျှောက်ခြင်းလို့ဆိုရောသူများကိုမှုခိုးရစတဲ့ dependency တွေဖြစ်လာပါတယ်နော်နောက်တစ်ခါအဲ့ဒီမှာဘာသာလဲဆိုလို့ရှိရင်
အဲ့ consequence ဆိုတဲ့ agent ဆိုတာအသက်အရွယ်ကြီးမှုကိုတစုံတရာအထောက်ပံ့အကြီးအကျယ်အထောက်ပံ့ပေးနိုင်တဲ့အချက်တရား sport ငယ်ငယ်ရွယ်တည်းကအားကစားလိုက်စားခြင်း education ပညာရေးတက်မြောက်ခြင်းဆိုတာ education ဆိုတာလောကီရောလောကုတ္တရာရောနှစ်ခုလုံးပြောတာပါပညာရေးတက်မြောက်ထားတယ်ဘူတုရာတွေရှိတယ်စိတ်ပညာဘူတုရာတွေသူသိတယ်သူကိုယ်တိုင်လည်းလိုက်စားတယ်နောက် religion ဒါတော့ဘယ်ဘာသာမစိုးအသက်အရွယ်ကြီးလာလို့ religion ဘက်ကိုလိုက်သွားတယ်ဆိုလို့ရှိရင်အသက်ရှင်နေစေနိုင်တဲ့အကြောင်းအရာတွေဖြစ်ပါတယ်အော physical မှာဘာဒီရုပ်ပိုင်းဆိုင်ရာတွေဘာဖြစ်လဲဆိုရင်နံပါတ်1 disfiguration ကသဖင်ဖြူမယ်သွားကျုံမယ်နော်ရုပ်ရည်ဟိုတွန့်တိတ်ခေါက်မယ်စတဲ့ပြန်မတန်မစွမ်းဖြစ်မယ်စမ်းစပ်မှာမျက်လုံးအာယုံဟိုအမြင်အာယုံတွေနှဲသွားမယ်အကြားအာယုံတွေနှဲသွားမယ်တိရှာအရသာတွေနှဲသွားမယ်ဘာစမ်းစပ်ကလေးမတွေ့ဘူး body fitness ခန္ဓာကိုယ်ရဲ့ကြံ့နိုင်ခံမှုတွေလည်းနှဲသွားမယ်အမျိုးသားဆိုရင်လည်းအမျိုးသားဆုံးဆောင်ရည်တွေအများကြီးကျသွားမယ်ဒါတွေဖြစ်လာမယ်ပေါ့နော်နောက် muscle weakness and loss ဆိုတာဒါပိန်ချုံးလာမယ်ပြောရလို့ရှိရင်အဖိုးကြီးကိုဖွာကြီးကိုပုံရောက်လာမယ် anti-sign movement ဆိုတာဒါအသက်ကြီးလာပြီဆို trauma ဆိုတာတုံလာအောင်ပြောတာပါတုံလာတယ်စကားပြောရင်လည်းငါသမင်းမကြွေးကြသေးဘူးလားအစတရားပြန်တုံလာလေးပေါ့နော်လက်ဆိုရင်လည်းဒါရေခွက်တွေပါကြီးတုံတယ်ပြုတ်ကြတယ်ရေတွေဖိတ်တယ်နောက် rigidity ဆိုတာဒီအကျော်တွေပါကြီးတောင့်နေတာလေတချို့ဆိုရင်အဲနှစ်မျိုးရှိပါတယ် trauma ရှိတယ် rigidity ရှိတယ်နောက်တစ်ခါတုံဆိုတာဒီကြွက်သားတွေရဲ့မာချင်းပြော့ချင်းအားတွေကလေညော့သွားပါတယ်တချို့တွေကနောက် easily damage အဲ့ဒါသိအရေးကြီးပါတယ်အဲ့ဒါကိုကျွန်တော်ကဆေးဘာသာလိုအပ်ဖြင့် morbidity လို့ခေါ်ပါတယ်ထိခိုက်ဒဏ်ရာရလွယ်တယ်အဓိကသူတို့မှာဘာဖြစ်လဲဆိုရင်နံပါတ်1က force ပဲအသက်ကြီးလာဆိုရင်လဲကြတာပဲအသွားလာတာအဆင်မပြေဘူးမျက်စိအာရုံကလည်းမကောင်းဘူးအကြောင်းအောင်လည်းမကောင်းတဲ့အခါကျတော့ခလုတ်တိုက်လွယ်တယ်လှေကတိတရားပြုတ်ကြမယ်အချင်းချင်းတိုင်းစားတဲ့ပုံကလည်းမေရှာရီမန်ကလည်းနဲသွားတဲ့အခါကျတော့ခဏခဏလဲကြပါလဲပြီဆိုလို့ရှိရင်ဘာဖြစ်မလဲပေါင်ရိုးကျတာပဲအဖူးတွေဖွာကြည့်အဲ့ကြံဘာဖြစ်ပြီလဲဆေးရုံတင်ရပြီဆေးရုံတင်ရရင်အဆေးရုံတင်ရတဲ့အတွက်နောက်ဆက်တော့သူတို့မှာ psychological effect တွေဝင်လာကျွန်တော်ဒါကိုလည်းအသေးစိတ်ရှင်းပါမယ်နောက် confusion အသက်ကြီးလာပြီဆိုရင်ကျွန်တော်တို့ဟိုပေါ့ကြက်မေးငှက်မေးလို့ပေါ့နော်အဲ့လိုမျိုးပေါ့ကြက်တီတီတတ်တယ်တခါကျရင်သူတို့ခေါင်းတော့ဘာမှမရှိတော့ဘူးပြောနေလဲခေါင်းသာညှိနေသူခေါင်းတော့မှဘာမှမရှိဘူးသွားနေတယ်သွားတာသွားနေသူဘယ်သွားမှမသိပြီးတော့မှငါသွားကျင်တာအိမ်သာဆိုပြီးတော့နောက်ပြန်ပြန်လှည့်ရတဲ့အပိုင်းလေးလည်းရှိတယ်။သူသွားလိုက်တာပဲအိမ်သာသွားကျင်တာပဲ။ဒါမှမဟုတ်သူဥတီယာစွတ်သွားလိုက်တာ။ဒါလေးတို့ကြော confusion လို့ခေါ်ပါတယ်။အဲ့ဒါလည်းအသေးစိတ်ပြောပြမယ် motivation ကလည်းသိသိပြောပြမယ်။နောက်အဓိကအရေးကြီးကအသက်ကြီးလာဘာအရေးကြီးလဲဆိုရင် digestion ကအရေးကြီးပါ။အသက်ကြီးလာတဲ့အခါကျတော့သွားရည်ကမကောင်းတော့ဘူး။သွားရည်ကကျိုးအောင်ရှိတဲ့သွားလေးကရိုင်ရိုင်နဲ့နဲ့လေ။အဲ့တော့ဘလောက်ပဲအစာကောင်းကောင်းကြီးကြီးသူကကျင်ညက်အောင်မဝါနိုင်ပါဘူးအသက်ကြီးလာကျင်ညက်အောင်ဝါလိုက်တော့မှအစာအိမ်ကအစာကိုချက်ပေးရပါတယ်အစာချက်ပေးရတယ်အက်ဆစ်ထွက်ပေးရပါတယ်အစာချေ gastric acid ဆိုတာအစာအိမ်ကလည်းညောင်းလာပြီးအိုလာတဲ့ကြောင့်မို့အဲ့ဒီကျင်ကျင်ညက်ညက်ဝါစားထားလေအဲ့ဆောင်ကောင်းကောင်းမကြည့်အောင်ကြည့်အောင်မချိန်ညက်နိုင်ပါဘူးတကယ်လို့အစာအိမ်ကကောင်းကောင်းချိန်ညက်နိုင်တယ်ဆိုရင်တော့မှဥသိမ်ပိုင်းနဲ့မှဥသိမ်ဥပိုင်းနဲ့ဥသိမ်နှောင်းပိုင်းနဲ့မှအစာကိုစုပ်ရပါတယ်အာဟာရတွေကိုပရိုတိန်းတွေကိုစုပ်မယ်ဖက်ဆိုတဲ့အဆီတွေကိုစုပ်မယ်ကာဗိုဟိုက်ဒရိတ်တွေကိုစုပ်မယ်ဗိုက်တာမင်တွေကိုစုပ်မယ်ဒါပေမဲ့ဥကလည်းအသက်ဥလာပြီးဖြစ်တဲ့ညောဥကလည်းမစုပ်နိုင်ပါဘူးအသုံးချက်ရှိပါနံပါတ်1ကသွားတွေပါကောင်းကောင်းမဝါနိုင်ဘူးနံပါတ်2အစာရကောင်းကောင်းမချိနိုင်ဘူးနံပါတ်3ဥသိမ်ဥမကြီးတွေကကောင်းကောင်းမစုပ်နိုင်ဘူးဆိုတော့ဒီလူကြီးတွေမှာဖြစ်နိုင်တဲ့ပြဿနာပါအဲ့တော့ကျွန်တော်အခုနောက်ဆုံးဟိုနိဂုံချုပ်တဲ့အချိန်ကြလို့ရှိရင်ဒီ digestion ဆိုတဲ့အစာအာဟာရနဲ့ကျွန်တော်နိဂုံချုပ်ပေးမှာပါနော် nutrition နဲ့ပတ်သက်ပြီး diseases ဒါတော့တက်ကြီးရွယ်ဦးရောက်တဲ့အခါမှာ concept resistant ဆိုတဲ့ခုခံအားတွေအများကြီးကျသွားပြီးသူများတဲ့ပို့ပြီးတော့ယောဂဖြစ်လွယ်ပါဒါပေမဲ့အဲ့ယောဂဒီထဲမှာရုပ်ပိုင်းဆိုင်ရာယောဂတဲ့စိတ်ပိုင်းဆိုင်ရာယောဂပို့ဖြစ်လွယ်ပါစိတ်ပိုင်းဆိုင်ရာမှာခုနပြောတဲ့ confusion ဟိုမရောက်ဒီမရောက်เนาะစိတ်လေလွင့်ပြီးတော့စိတ်ကမျောတာပေါ့เนาะဒါဒီမန်းရှာဒီမန်းရှာဆိုတာအာယုံတွေစိတ်ကူးတွေအာယုံတွေတဖြည်းဖြည်းနဲ့ကြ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 လာခံစားမှုတွေလည်းအတိုင်းအတာတွေလည်းတဖြည်းနဲ့ကြလာ delirium သူလှုပ်ချင်အောင်လှုပ်မယ်ပြောချင်အောင်ပြောမယ်အဲ့ဒါကို delirium ဆိုတာပေါ့ဟိုမှာရောက်တဲ့ရရလှုပ်တာပေါ့เนาะ
ကပောက်ကချကပောက်ဒီကပောက်ချလောက်တာဒါဒီဖြစ်လာမယ် loss of cognitive power ဆိုတာစဉ်းစားစဉ်းကျင်နိုင်စက်စိတ်ကလည်းတဖြည်းဖြည်းနဲ့နည်းသွားလိမ့်မယ်တဖြည်းဖြည်းနဲ့နည်းသွားပါမယ်တချို့တော်တော်များပါတယ်အဲ့ဒါတွေဘာတွေလဲဆိုရင်ပစ္စည်းတွေတခုကိုသူတိန်းထားတယ်တိန်းထားပြီးပြင်သူရှာလို့မတွေ့တော့ငါမိကြီးလေးဗန်နာထားတယ်ငါဒီနာထားတာကုနာထားတာဆိုရောသူများကလိုက်ရှာပေးတာ cognitive power တွေပြောင်းသွား depression စိတ်တက်ကြလာပါတယ်တဖြည်းဖြည်းနဲ့ငါ OB သုံးမရတော့ဘူးတားရီသမီးရလည်းငါပြောစကားကိုနားမထောင်မိကြီးရလည်းငါ့ကိုဂိမ်းမဆိုင်ဘူးရက်ွက်ကလည်းလူတွေရလည်းငါ့ကိုတိတ်ပြီးတော့ဟိုအရာမသွင်းဘူးဆိုပြီး depression ဝင်လာတယ် loss of memory ဆိုတာမှတ်ဉာဏ်တွေကတဖြည်းဖြည်းနဲ့မေ့လာပါတယ်အဲ့ဒါတွေကကျွန်တော်အရင်တစ်ခေါက်ကဆန်ဆန်နာဘက်ဆစ်စတန်ဘူးအောင်ကျော်စနစ်သင်ကတော့ပြောပြတော့ပါပြီးပါပြီတဖြည်းဖြည်းနဲ့ parahippocampal gyrus ဆိုတဲ့အုံနောက်စိတ်ပိုင်းထဲမှာ memory တွေမှတ်ထားတယ်မွေးကင်းစနိုးဆိုးတဲ့အရွယ်ကနေပြီးတော့တည်တဲ့အထိကိုလှုပ်ရှားခဲ့သမျှတင်ယူခဲ့သမျှတွေကိုအုံနောက်ထမှာမှတ်ထားတယ်အမှတ်ထားတဲ့ဟာတွေနဲ့ကျွန်တော်တို့အသက်ကြီးလာတာကမယ်ဆိုဘယ်လိုကမလဲတိုင်းမှာလက်သီးထိုးရင်ဘယ်လိုထိုးမလဲစာရင်းဘယ်လိုရေးမလဲအင်္ဂလိပ်စာနဲ့ရေးမလားပြင်သစ်လိုရေးမလားဂျပန်လိုရေးမလားစသဖြင့်ဒီပါဝါတွေက memory တွေ cognitive power တွေကတဖြည်းဖြည်းနဲ့ညော့နေညော့နေလာတယ်အဲ့တော့နောက်ဆုံးကြတော့ဘာဖြစ်လာလဲဆိုတော့ဒီအဖိုးကြီးဖွားကြီးက vegetation ဆိုတဲ့တစ်ပင်ကြီးလိုဖြစ်လာပါအဖေထမင်းစားအောင်အမေထမင်းစားအောင်အေးအေးစားတယ်ရော့အဖေရေတော့ရော့အဖေစေးတော့အဖေအိတ်တော့ဒါပဲသူ့မှာဒီအလုပ်ပဲရှိတော့တယ်အိတ်မယ်စားမယ်အဲလာလို့ရှိရင်လူတယောက်လာစကားပြောမယ်အော်သူ့မှာတခြားလှုပ်ရှားမှုမရှိတော့ဘူးစားပြီးတော့ခန္ဓာကိုယ်ကြီးဟိုဖွန့်ဟိုပေါ့ခန္ဓာကိုယ်ရဲ့ဟိုပေါ့ဘေးတင်ကတော့ကောင်းနေသေးတယ်ခန္ဓာကတော့ကျန်းမာနေတယ်ဒါပေမဲ့သူ့မှာဘာမှလှုပ်ရှားမှုဘာမှမရှိတော့ဘူးအဲ့ဒါ vegetable life လို့ခေါ်ပါတယ် vegetation လို့ဟိုခုနကျွန်တော်ပြောခဲ့တဲ့ကျွန်တော်ဖခင်ဆိုရင်လည်း9နှစ်လုံးအဲ့လို vegetation life ပဲဒါအမေကလာတော့အဖေကြီးဟိုကအီးတယ်မယ်အီးပါမယ်ဆိုရင်အဲ့ခုံပေါ်တင်ပေးရတယ်အဲ့ဒါတဏှာလောက်သူစောင့်ရတယ်တဏှာလောက်မှသူပါကျင်တဲ့အချိန်ပါတယ်ရောဒါစားဖို့ချိန်စားတယ်ဒါပဲသူ့မှာတကယ်ဟို vegetation လို့ဖြစ်သွားတော့เนาะအာ delirium ဆိုတာတဲ့ဒါလေးကတော့ဟို definition လေးပါတိတ်နည်းနည်းပဲပြောပါမယ်အသက်ကြီးလာလို့ဖြစ်တယ် Freddy ဆိုတော့စိတ်ခံစားမှုတွေရောက်လာပါတယ် dementia ဆိုတော့အုံနောက်အောင်ကျော်ဖွဲ့စည်းမှုတွေရော့ကျလာလို့ပါတယ် psychiatric အေးနဲ့စိတ်ထိခိုက်မှုတော့ပါတယ် malnutrition အဟာရလုံလောက်မှုမရလို့ပါတယ်နောက်တစ်ခါတပြစ် drugs တခြားဆေးဝါးတွေရောက်လာပါအသက်ကြီးလာပြီဆိုရင်ယောဂတွေဝင်လာပါတယ်ကျွန်တော်တို့အမျိုးသားတွေမှာဆိုရင်အထူးအားဖြင့်အသက်50ကျော်ပြီဆိုရင်ယောက်ျား10ယောက်မှာ5ယောက်ကတဝက်က prostate နော် BPH ဆိုတာ B9 prostate hypertrophy ဆိုတဲ့စီးကျိတ်ရောင်တဲ့ယောဂကိုခံစားလေးရှိပါတယ်ယောက်ျား10ယောက်မှာ5ယောက်အဲ့ဒါဘာလဲဆိုရင်အသက်50ကျော်လာပြီဆိုရင်စီးသွားခြင်းနဲ့စီးသွားညစ်တယ်စီးရမထွက်ဘူးကဲထိုင်လိုက်တယ်10မိနစ်လောက်မသွားဘူးကဲအဲ့ဒါဆိုလည်းမသွားဘူးဆိုလည်းနေပါတော့ဆိုရောထလည်းထွက်လာရောစီရရောဆိုကြစီမထိတ်နိုင်တဲ့ယောဂဘလက်တာအင်ကွန်တီနန်စီလို့ခေါ်ပါတယ်အဲ့အကြောင်းကိုလည်းကျွန်တော်ပြီးရင်ဆွေးနွေးပေးပါမယ်အဲ့တော့ကျွန်တော်ဒါကြီးဖြစ်လာပြီးယောက်ျားတွေကနောက်တော့ကဘာဖြစ်လာဆိုယောက်ျားတွေမှာတက်စတိုစတီရုံးကျလာတယ်ကျလာတဲ့ခါကျတော့ဘာကြီးဖြစ်လာဆိုအထူးအားဖြင့်တော့ဒါဟိုအကုန်လုံးမောင်နှမသားချင်းလို့စေပညာနဲ့ပဲပြောပါမယ်ဟိုတက်ကြီးလဲဖွဲတပုတ်ဖွဲတဆုပ်စာတော့နိုင်ပါသေးတယ်ဆိုတဲ့အတိုင်းပဲဟိုမိမဒီကာမဆန္ဒတွေကတော့ရှိပါသေးတယ်ဒီအသက်ကြီးလာလဲတချို့ဆိုရင်ဘိုးဘိုးကြီးတွေ80ကျော်မှတာသမီရတဲ့ဟာတွေအောင်ရှိသေးတယ်အဲ့တော့ဒီအဲ့ယောက်ျားရဲ့ဆန္ဒပိုင်းမှာလဲသူကညော့သွားပါတယ်မစွန်းဆောင်နိုင်တော့အဲ့ဒါတွေကလဲသူ့ကိုစိတ်ဓာတ်ကျစရာဖန်တီးပေးနိုင်ပါနောက်တစ်ခါအကျုပ်အေးနဲ့ဆိုတာဖြားလိုက်တယ်တုတ်ကွေးဝင်တယ်ဝမ်းလျှော့လိုက်တယ်ဝမ်းပြက်လိုက်တယ်အကိုက်ခဲဝင်တယ်ဒါပေမဲ့သူကအဲ့ဒါကြီးယောဂကြီးလို့ယူဆလိုက်ပြီဆိုရင်တော့ကျွန်တော်ထိမ့်သိမ့်မှုတိတ်ခတ်ခဲ့ပါတယ်အဲ့လူကြီးတွေကိုယောဂဖြစ်လာလို့ရှိရင်ကျုံဒီနေရာမှာကြော်ပြီးပြောရမှာလူကြီးတွေအဖိုးကြီးဘွားကြီးယောဂဖြစ်လာရင်သူ့ယောဂဖြစ်နေတယ်လို့မသိပါစေနဲ့အတိတ်ရေးကြည့်ပါသူ့ယောဂဖြစ်နေတယ်လို့ပြောလိုက်ရင်သူကသူ့ကိုယ်သူယောဂတယ်လို့ယူဆသွားတယ်ဒါကကျွန်တော်စေးကူးတဲ့အတွေ့အကြုံနဲ့ပြောတာပါအစေးတွေကိုလည်းသူ့ဘယ်လိုတိုက်ရလဲဆိုရင်တစ်နှစ်၃ချိန်တိုက်ရမယ်စေးမျိုးကိုကျွန်တော်ကဘာလုပ်ရလဲဆိုတော့တနေ့တစ်ချိန်တည်းနဲ့ပြီးမဲ့ဆေးမျိုးကျွန်တော်တို့ရွေးပေးရပါတယ်။ရော့အဖေမေဆေးတောက်လိုက်မနေ့တစ်ခါတိုက်နေ့လယ်တစ်ခါတိုက်ညနေတစ်ခါတိုက်ဆိုတော့ဒီအဖိုးကြီးဘွားကဘာဖြစ်လာဆိုကြာတော့ငါလူမမာကြီးဆိုပြီးတော့စိတ်ကဆွဲလာပါ။အဲ့ဒါကျွန်တော်တို့လူငယ်လူရွယ်မှလည်းဖြစ်တာပါပဲ။ဟောတစ်ချိန်တည်းတိုက်တဲ့ဆေးကြအမေအားစေးလေးတောက်လိုက်အောင်
အမှန်တော့မဟုတ်သူအဆုတ်အောင်ဆုတ်ပွားဖြစ်နေလို့ကျွန်တော်ကတိုက်တာအားစေးလေးတောက်လိုက်ပါအောင်ဆိုဒီချိန်မဲတိုက်လိုက်အဲ့ဆို तू ကသူ့ကိုယ်သူလူမမာဖြစ်မှမသိတော့ဘူးအဲ့လိုမဟုတ်ဘဲနဲ့စေခဏခဏတိုက်မယ်ခဏခဏပြုစုမယ်ခဏခဏရင်ဘတ်သွားဆန်းလိုက်ခဏခဏဟိုဘိုက်သွားဆန်းလိုက်လုပ်နေမယ်ဆိုရင်သူ့ကိုယ်သူလူမမာလို့ခံယူွားတဲ့အတွက်ကြောင့်မလို့ तू ကအဲ့မှာ depression ဆိုတဲ့စိတ်ဝေဒနာခံစားရမှာပါနောက်တကအဲ medication ပါနော်ပါပါကြီးနောက် withdrawal of the medicines သူတို့တချို့ကြတော့လေဒီအဖိုးကြီးဖွားကြီးကသူတို့ကြိုက်နေကြဆေးရှိတယ်မကျွန်တော်အဖိုးဆိုလို့ရှိရင်83နဲ့ဆုံးသွားတာပါအမေရဲ့အဖေပေါ့နော်သူ့အကြောင်းလဲကျွန်တော်ပြောပါမယ်ပြီးလို့ရှိရင်ညပိုင်းညတိုင်းကျသူကဘာလုပ်လဲဆိုတော့လှုပ်သားမောင်လက်တကောသာလှုပ်သားမောင်တေးသေးလေကျွန်တော်တို့ကအယမ်းနန်းတာပဲပွေးကိုင်းနိုင်နေဆိုအယမ်းကိုနန်းတာဒါပေမဲ့ตัวดีซีนี่ซ้าเนี่ยมาไม่แน่ใจวันตัวราก้องเนี่ยจ้อฉิ่มปีเดต้วยดิหลุช่างไม่ก้องเนี่ยดูอยู่ซ่าเตยได้ที่กูตอดตัวราส่งน่ะတော့แกนซ่าเนี่ยส่งมาอสุแกนซ่าเนี่ยเออだแม้จัญญ้ามาบาเว้ยเตยได้ที่ตะละหลอกเว้ยขันไล่อ่ะบาอสุแกนซ่าတော့มาตะละเว้ยขันซ่าได้อยู่ तू ส่งมาบาเออดิ तू ตองนี่จาซีลีมาปกติไม่ตองอ่ะเลยอ่ะวิดรอเว้ยออเมดิซินบ่ MED สว่าเมดิซินอูก็เยยจาအဲ့ဒါကြီးရလေသူတို့စိတ်ခံစားတယ်ငါခုစီးမတဲ့တာအစီးတော့မှအယောင်ရွေးသေးတယ်ဒီစီးကတော့တူတူပဲဗာမီတင်တော့ဗာမီပင်တော့ပဲတိတယ်ပါမယ်ဆရာကြီးတို့ဟိုပရိသတ်တိတယ်တယ်မှာစီးတဲ့အမျိုးမျိုးလာပြီလေကုမ္ပဏီကအပြာရောင်လေးလဲလာတယ်အဝါရောင်လေးလဲလာတယ်အစင်းရောင်လေးလဲလာတယ်အဖြူရောင်လဲလာငါအဖြူရောင်လေးမှတဲ့တာအစင်းရောင်လေးမှတဲ့တာဆိုတော့အဲ့ဒါမျိုးရှိတယ်နောက်ကျွန်တော်အဖွာတယောက်အဲ့လိုပဲကျွန်တော်တို့ကဟိုစေးပေါ်လေးမျိုးရိုးဆိုတော့ဗောနော်အဲပူစီဆိုတဲ့စိတ်လေးပါဘကိုးမှာသူကဒီနယ်တွင်းမှာထုတ်တာဒစိအပြာလေးထုတ်တယ်ပူစီစိတ်ဘောလေးဆိုရင်အဲကျွန်တော်အဖွာအဲအပြာဟိုတောက်မှာသူကအရသာရှိတာအဲရခိုင်ကိုပို့တဲ့စိတ်လေးကြတော့ဒစိအစိမ့်လေးနဲ့ပြောင်းသုံးလိုက်တယ်ဒစိအစိမ့်လေးနဲ့ပြောင်းသုံးလိုက်တော့သူကအဲလုံးဝမတည့်ဘူးဒစိအစိမ့်နဲ့ဆိုရင်ချောင်းစုတယ်ရင်ကျက်တယ်ဘာဖြစ်တယ်အမှစေးဆက်ကလည်းတူတူပဲစေးဆက်ကခုနကစုံသွားတယ်ကျွန်တော်အဖူကစေးဆက်ဆက်တာလက်ကြာရိုးတို့ကုံတို့ကျွန်းစီရိုးတို့စာဘာဂျီနီယာတို့ရှန်လကာတို့ဒါမျိုးတွေဆက်တာအဲကြောင့်မလို့အစုတ်ကင်စာပြည်လာဒီစစ်ဆက်ခြင်းသူရဲ့နဲ့ဒီဖက်လဲတနက်ဖက်လဲသူရဲ့သားနဲ့သူကအစိမ်းရောက်ဆိုလို့ရှင်အလားချင်းပြည်တယ်သူလည်းမတည့်ဘူးအဲ့လိုပါပဲကျွန်တော်လည်းအများကြီးစမ်းမှုတယ်လူငယ်တွေထဲမှာတော့တခြားကျယ်နီမကျယ်နီကြိုက်တယ်ဘကုံးမှာကျွန်တော်အဘာလို့လဲဆိုတော့ပူစီစေးဘောလေးတစ်လက်ကိုကျယ်နီတစ်စိတ်လေးကတ်ပေးလိုက်ကတ်ပြီးတင်ပေးထားလိုက်တောင်းတာပဲတဝက်လောက်လဲကျောဘလို့နေတော့အရသာဘာဖြစ်လို့လဲမို့လေကျယ်နီဟာကျယ်နီကကျယ်နီပဲရှယ်ပဲအမှန်တော့မဟုတ်ဘူးဒီပစ်စစ်လေးကြီးဒါအောင်မလူငယ်တော့နော်အဲ့ဆိုအဲ့ဒါလီးဒီလေအဲ့ဒါလီးဒီတယ်လူတာပေါ့နော်ဒါစိုက်ကိုဘိုင်းဆန်ရပေါ့နော်အဲ့တော့အန်နီထရောမှာဒါတော့ခေါင်းထိခိုင်းမိတာတို့ဒီပစ်ဒဏ်ရာရသွားတာတို့အဲ့ဒါဒီမှာလေသူဟာစိတ်သက်ကြလွယ်တယ်နောက်ဒီ anesthesia ဆိုတော့ထားလိုက်ပါတော့ဓမ္မစည်းထုံစည်းတွေပေါ့နော် environmental change ကပတ်ဝန်းကျင်ကလည်းသူစိတ်သက်ကြတယ်အဲ့စိတ်သက်ကြတာတွေကနောက်ဆုံးဘာဖြစ်လဲဆို delirium ဖြစ်သွားတာတတိယစား तू ပြောချင်တာပြောမယ် तू လှုပ်ချင်တာလှုပ်မယ်တာသမီပါပြောပြော तू ပြောချင်တာပြောမယ် तू စားချင်တာစားမယ်မစားချင်လည်းပြစ်ချလိုက်မယ်စပြင် delirium ဆိုတာ out of order ပေါ့ disorder လို့ခေါ်တယ် तू ပုံမှန်လှုပ်ရုပ်လှုပ်စင်တဲ့ तू ပြောင်းပြီးတော့ तू များရင်လည်းတွေ့ဖြဲကြီးတုတ်သွားတယ်အဲ့တော့အသက်ရွယ်ကြီးရင်ချင်းကိုကျွန်တော်တို့က patterns လေးသုံးမျိုးနဲ့ခွဲခြားလိုက်တာ physically old but mentally strong ဆိုတာရုပ်ပိုင်းဆိုင်ရာတော့ခြူချပြီးတော့အိုးနေစိတ်ကတော့မာတော့မယ်နောက်မန္တလေး old bad visibility song စိတ်ကတော့မာတယ်လူကတော့မလှုပ်နိုင်အောင်အဲ့ရတဲ့မှာနောက်တစ်ခါကျတော့ both mentally and physically song စိတ်ကောလူရောနှစ်ခုလုံးဒေါင်းဒေါင်းပြီပဲဒါအိုးချင်းရဲ့၃မျိုးလေးပါနောက်တစ်ခုထပ်တဲ့အတော့ရပါတယ် physically ရော mentally ရောအိုးဖြစ်သွားမယ်အဲ့ဒါတော့သိပြီစိတ်လဲအိုပြီရုပ်လဲအိုပြီဆိုတော့ तू တရက်ထပ်ပူမခံတော့ပါဘူး။ဘာဖြစ်လို့လဲဆိုတော့ဒါကျွန်တော်စေကူသားတဲ့အတွေ့အကြုံလို့မှာပါ။ဘာဒီတွေ့ရလဲဆိုတော့တချို့အဖိုးဖွားကြီးမှာသူတို့မှာမျောလင်းချက်ရှိတယ်၊ရေမန်းချက်ရှိတယ်၊ကြေနပ်တယ်။တပတ်တကအမှဥပုံနေတိုင်းစွန်းလောင်းတယ်။စွန်းလောင်းတယ်ဆိုသူ့စိတ်ကဥပုံနေဘယ်နေလဲ။သူကိုယ်တိုင်ပြက်ကြင်ကြည့်တယ်၊တောင့်ရက်လေးကိုလက်ချိုးပြီးရေထားတယ်။တချို့ဆိုဒီလိုလေးလက်လေးချိုးရင်းနဲ့တေဝါတဲ့အဖိုးကြီးဖွားကြီးကျွန်တော်တွေ့ဘူး။မေးကြည့်လိုက်တော့မလုပ်တာလေသူဥပုံလေးကိုတွတ်ထားတာတဲ့ဒီနေ့ဆိုရင်3ညောင်းဒီနေ့ဆို4 5 6 9 8ဆိုရင် तू စွန်းလောင်းရမှာသူကိုယ်တိုင်လောင်းတယ်ဒါသမီးတွေကစွန်းလောင်းမှာလေဒါကျွန်တော်တောင်းတမမှာတွေ့ဘူးတာပါတေတော့ဒီလိုလက်လေး၄ညောင်းလေးစုပ်ပြီးတေပါကျွန်တော်တော်လေးကို
မတွေ့ဘူးလားတခြားဒီလိုကုတ်ပြီးသိရင်သိမှာဒါမှမဟုတ်ဖြန့်ပြီးသိရင်သိမှာတန်ဒီဘွားရဲ့လက်လေးချောင်းလေးကုတ်ပြီးသေးွားဘာဖြစ်လို့လဲလို့မေးလိုက်တော့သူ့သားကပြောတာမဟုတ်ဘူးတဲ့ तू ကစွန်းလောင်းမဲနေကိုတက်ကဆပြီးအဲ့လိုရီရီနေတာတဲ့စွန်းလောင်းမဲနေဘယ်နေရောက်မလဲဆိုဆိုအဲ့လို तू အဲ့စိတ်အစွဲရှိတဲ့လူဟာတေဖို့ခဲရင်တယ်တော်တော်လေးကိုခဲရင်တာဘလူလူတွေတေလဲဆိုရင်အဖိုးကြီးဖွားကြီးကျွန်တော်ကုနေတယ်ကောင်းတယ်ယောဂလည်းအစုပ်လည်းကောင်းတယ်နှလုံးလည်းကောင်းတယ်ကြောက်ကလည်းကောင်းတယ်သွေးပူအောင်လည်းမတက်ဘူးသွေးတို့လည်းမရှိဘူးအကုန်ကောင်းရတဲ့သားနဲ့ तू မနေကျင်တော့တကယ်မနေကျင်တော့ तू တော်တော်လေးကိုဘဝကိုရှုံးမေးလိုက်ခြင်းငါအိုပြီငါတေဖို့ပဲတင်တော့တယ်တေခြင်းလို့ကတော့အတပတ်တွင်တေတယ်ကျွန်တော်အတွေ့အကြုံပါတဲ့အဖိုးကြီးအဖွားကြီးတေးခြင်းမနေတော့ဘူးမနေခြင်းတော့ဘူးဆိုရင်တေးဟုတ်သေးတယ်ကျောဘာဆေးနဲ့ကုကုမရဘူးအောက်ဆီဂျင်ပေးလည်းမရဘူးဆေးတွေထိုးလည်းဆော်လူကော့တက်ထိုးလည်းမရဘူးဘာဆေးချိတ်ချိတ်မရအောင်အဲ့ဒါလေးကိုဒါပြောပြတာဘာအိုခြင်းရဲ့ပုံစံ၃မျိုးရှိတယ်ဆိုတာနော်တချို့ကလည်းစိတ်ပိုင်းဆိုင်ရာတော့စိတ်ဓာတ်တွေကျပြီးရွဲပလဲနေပြီဒါပေမဲ့ကိုယ်ပိုင်းဆိုင်ရာတော့တန့်ဆုံးတော့မယ်တချို့ကျတော့ကိုယ်ပိုင်းဆိုင်ရာမတန့်ဆုံးတော့ဘူးဒါပေမဲ့စိတ်ကတော့သိတယ်မလားအဲ့လူနာကြလည်းမသေးနိုင်ဘူးတော့တခါကျရင်ကျွန်တော်ဆိုလူနာတွေနဲ့အဲဟိုစကားပြောတာထားလိုက်ပါတော့ဗျာကြိုက်တာကြွေးလိုက်ပါတော့မကြတော့ပါဘူးဟမ်ပြောတာပြောနေရတယ်ကျွန်တော်ထောက်လျှောက်ကုနေရတယ်ဒါဟိုဒီနေ့ကပဲကျွန်တော်ဘေးနားမှာအမေကြီးတယောက်ဆုံးသွားပါတယ်88နဲ့ဒီတယောက်ဆိုလည်းဒီလိုပဲတမားတော်ယူကုတိုင်ကလက်လွတ်ထားတာပါမရတော့ဘူးအစုပ်က၄ပုံ၃ပုံပဲရှိတော့တယ်နေတော့မှာမဟုတ်ဘူးဒါမဲ့ကျွန်တော်သွားတယ်ကျွန်တော်တရားလေးပါလိဟောပြောတယ်အဘိဓမ္မာလီနည်းနည်းပြောတယ်သတိလေးပေးတယ်သူ့အာတက်အောင်လို့ဆိုပြီးတော့အာပိစကားလေးပြောတယ်သာသမီတရားလည်းစောက်ရှောက်မှုကောင်းတယ်ကျွန်တော်ထင်တာတလအတွင်းသိမဲ့အဲ့အဖွားကြီးကဘုံလောက်ခံွာ6လ9လလောက်နေတယ်တကယ်ကိုကိုကတော့သူတို့ပြောနေတာသူ့မိကြီးအောင်ပြောတာဟဲ့အောင်ဖဲတော့ဝဲထားတော့ပူကထောင်းမှန်ပြောထားပြီသားမရဘူးနေွားတာပဲသိလားဒါဘာလဲဆိုတော့စိတ်ကမန်ဒယ်လီစထရောင်းဖြစ်နေစက်ကသူနေကျင်သေးတယ်ကျွန်တော်သူ့ပြောရလေအမေကြီးဒုံလပတ်တရားဒီငါးပါးမှာနော်ဒီဖရာဗုဒ္ဓသာနာနာနဲ့တွေးဖို့မလွယ်ဘူးတရက်နေရရင်တရက်ဘာသာတရားလုပ်လို့ရတယ်တရက်နေရရင်တရက်တရဏဂုံတင်လို့ရတယ်ဒါမျိုးလေးနဲ့ကျွန်တော်က pro up လုပ်တာပေါ့နော်ပြီးလို့ရှင်တော့ဒီဘာသာရေးပိုင်းဆိုင်ရာလေးလည်းကျွန်တော်နည်းနည်းလေးပြောသွားပါမယ်အဲ့တော့အဲ့လိုလုပ်တဲ့အခါကျသူကစိတ်ကလေသိတယ်မလားငါမသေးသေးဘူးငါနေအောင်မယ်အဲ့စိတ်နဲ့နေွားတဲ့အခါကျသေမဲ့လူနာလည်းမသေးပါဘူးအော်စံကောင်းလိုက်ပြလို့ကျွန်တော်ကြည့်မယ်ဆိုရင်ကျွန်တော်မွေးလာပြီခလေးဘွားခလေးဘွားဂရိကေယဆိုတာအစောက်ရှောက်မှုအကြီးအကျယ်ဆုံးရတဲ့ဘဝပါဥဲဆိုမွေးလာတဲ့အချိန်အားစပြီးတော့ဒီလေးဘက်ထောက်သွားတဲ့ရွယ်နော်ခလေးဘွားမှာတကယ်ကိုစောက်ရှောက်မှုရတယ်အဖေမေကလည်းစောက်ရှောက်တယ်အသေးလုတ်ဥလုတ်အဖိုးဘွားကလည်းဥလုတ်အသေးလုတ်တားချစ်မြေးနဲ့ဆိုတော့ဒီမှာဟိုတောက်တောက်နဲ့လမ်းပေါ်သွားမှာဆိုဟဲ့ခလေးဟိုမှာထွက်နေပြီဆိုရဟာဖေယိုဆဲရတာနဲ့မေယိုဆဲရတာနဲ့နော်ခလေးကိုဂယူမဆိုင်ဘူးလားဆိုတဲတဲလှုပ်စောက်ရှောက်ခံရတဲ့ဘဝတော့ခလေးဘဝပါအဲ့ဒီကတက်လာတဲ့ခါကျအဒေါ်လက်ဆန်ဆိုရမိကောင်ပေါက်ရွယ်ရောက်လာသူတို့ကလည်းအန်နာကဲရမှာပဲဖေမီတဲ့အကြောင်းလိုက်ပို့ပြီးတဲ့3တန်း4တန်း5တန်းဟဲ့ဆက်ဘိန်မစီးနေအောင်ဆက်ဘိန်စီးရင်လည်းဒီရှိမှာစီးအကြောင်းဆက်ဘိန်လေးနဲ့သွားခြင်းနဲ့ဆိုရင်လည်းပြီးမသွားအောင်5တန်း6တန်းတိရင်းအန်တရာကိုကြောက်လို့ဒါအန်တာကေယပရိပူပါတီတဲ့ဒါအပြူဘပြူဘောဝင်လာပြီလူပြူဘောဝင်လာပြီ73နဲ့74နဲ့ပေါ့နော်နောက်တင်းအေးဆိုတာလည်းဒီ30နဲ့20ကြားတဲ့ကိုကျွန်တော်တို့ကပြောတာပါအသက်20ကျော်တင်းအေးလို့ခေါ်တာနော်မိကောင်ပေါက်ရယ်ပြီးလိုက်ပြီးတော့အပြူဘောလူပြူဘောဝင်လာပြီအဲ့အချိန်မှာသူတို့က dependency လိုချင်လာပြီ dependent ဖြစ်ချင်လာပြီအသက်16နဲ့18နဲ့ဆိုရင်အာဟိုအဖေမေပြောရင်လည်းအပြည့်ဝနားထောင်ဖို့တဲ့သူကသူ့အံစဉ်းစားတယ်သွားမှာပဲသူကလူကြီးတွေပဲသိမှမသိတာဒါကတငယ်ချင်းကိစ္စပဲသူကချိန်းနာတာဖြတ်လိုက်လို့ဘယ်ကောင်းမလဲဆိုပြီးတော့တဖြည်းဖြည်းနဲ့စန့်ကျင်ဘက်တွေကိုလှုပ်လာပါပြီအဲ့မှာကဲရကလည်းလွတ်လာပါပြီအဒက်ဒါတော့အရွယ်ရောက်လာပါပြီဒါကကိုကိုကိုစောက်စောက်ရတဲ့အရွယ်ရောက်လာပါပြီကိုကိုတိုင်းစီးပွားရှာရတယ်ကိုကိုတိုင်းပညာရှာရတယ်ပြီးလို့ရှင်အဲ့ဒီအချိန်မှာပဲသူတစ်ဖက်သားကိုစောက်ရှောက်ကူညီဖို့အတွက်သူကစဉ်းစားလာပါပြီသူများကိုကဲရပေးရမယ့်အရွယ်ဖြစ်ပါတယ် aged အသက်ကြီးလာပါပြီဆိုတော့ခုနအေးဆိုတဲ့အရွယ်ကတော့ကျွန်တော်မပြောပါဘူးခုနပြောခဲ့ပြီးပါပြီဘယ်သူကအသက်ကြီးသွားပြီလဲအသက်မကြီးဘူးလဲဆိုတာဒါတော့သူ့ရဲ့ norm ဆိုတဲ့စံထားတွေအမျိုးမျိုးရှိပါတယ်ပြီးလဲပြီးတော့အသက်ကြီးတော့ဘာဖြစ်လာလဲခလေးဘဝပြန်ရောက်သွားပါတယ် life ဆာခဲ့ပါပဲခလေးဘဝဆလာတယ်ပြီးလဲပြီးတော့နောက်ဆုံးခလေးဘဝမှာဆုံးသွားပါတယ်ဟိုဟာလေးဆိုလဲသမင်းလေးဟင်းလေးကသူများခုပေးရမှလမ်းလျှောက်ရင်လဲသူများလက်လေးတွဲပြီးတော့ကျွန်တော်ခလေးတော့
ဟိုတနေ့ကြော်ကြော်လီလမ်းလျှောက်တင်တဲ့အခါလက်လီဆွဲခေါ်သွားတယ်လို့သူကလည်းအဖိုးကြီးဘာရသူများကလက်လီဆွဲပြီးခေါ်သွားမှာနောက်တခါလေးဘက်ထောက်တဲ့အရွယ်ဖြစ်သွားတာပဲနောက်ဆုံးကြောင့်နော်တချို့ကြတော့မထူနိုင်မထနိုင်တဲ့အခါကျတော့တဖြည်းဖြည်းနဲ့ဖြစ်သွားတယ်အဲ့မှာဘာဆိုးလဲဆိုတော့ခလေးဘွားကသူကပြန်ရောက်သွားတယ် careless time ဖြစ်သွားတယ်တကယ်မဆိုင်တော့ဘူးအဖေးမေးသမင်းကြွေးပြီးလို့ရှင်အဲ့ရတဲ့ထဲ့ပို့ပြီးလို့ရှင်ပြီးပြီဘယ်သူမှလက်မကြည့်ကြတော့ဘူးဒါကတော့ဟိုကျွန်တော်တို့ဗုဒ္ဓဘာသာမြန်မာနိုင်ငံမှာတော့တော်တော်လေးရှားပါတယ်ဒါပေမဲ့အခုကဟိုဂျပန်ဆိုရင်တိတ်ဆိုးတာပဲဂျပန်ဆိုရင်အခုသူတို့နိုင်ငံမှာတက်ကြီးရဲ့ဟိုဟာလူရဲ့သုံးပုံတစ်ပုံရှိနေခလေးကလည်းထပ်မမွေးတော့ခလေးမွေးတော့ကလည်း0.1%မရှိတော့တယ်အတွဲတစ်ထောင်မှာမှလင်မယားအတွဲတစ်ထောင်မှာမှတယောက်ပဲခလေးမွေးတော့ဂျပန်မှာဘာလို့လဲယောက်ျားရှာတဲ့လစာရဲ့မိန်းမရှာတဲ့လစာပေါင်းလိုက်နှစ်ယောက်သုံးလို့မလောက်ဘူးအိမ်ငန်းငါကနောက်ပေါ်ပင်ပစ္စည်းတွေအဲ့ဒါတော့အကုန်လုံးသိကြမှာပါနော်အဟန်းဖုံးဆိုရင်အိုင်ဖုံးဆိုရင်ကဲအိုင်3ဆိုပေါ်လာတယ်နောက်မကြောက်ဘူးနောက်တစ်နှစ်လဲကြောက်ဖိုးပေါ်လာနောက်ကြောက်5ပေါ်လာတယ်ဒီအစ်စ်တွေမသုံးနိုင်သူတို့လူကြားလည်းမတူဘူးအခွင့်အစားဆိုလည်းဒီလိုပါပဲအဲဂျပန်ကကလေးမလေးတယောက်ပြောပြဘူးတယ်မနစ်ကဝစ်တဲ့စောင်းရည်ဝစ်ဆုံးအခုဝစ်ပြီးတော့အပြင်ထွက်ကြည့်လိုက်အဖက်မလုံးသူတို့ကသိတယ်ဒါမင်းတို့ကဟို2011ဖြင့်ဖက်ရှင်အလကားအကောင်မအလကားပဲဝတ်ထားတာဆိုသူတို့စီမှာအဲ့လောက်ထိကိုပြောခံရတာအဲ့တော့သူတို့ဈေးအိမ်နဲ့တင်သူတို့မလောက်တဲ့အခါကျတော့ဒီ iPhone အသစ်ပေါ်လာတယ်မဝယ်နိုင်ဘူး laptop အသစ်ဝယ်လာတယ်မပွန်ဝယ်နိုင်ဘူးနော် iPad ပေါ်လာတယ်မဝယ်နိုင်ဘူးဘာလုပ်ကြလဲလူငယ်တွေစူးစိုက်လုပ်ကြတယ်တိုက်ပွန်ခုံချတယ်3-4ယောက်မော်တော်ကားထဲမှာမီးသွေးဖို့မီးဖို့ဖို့ပြီးတော့မီးဖို့ငွေရှိဘူးကာမွန်မွန်နောက်ဆိုင်ပေါ်စံနေနဲ့အသိခံတယ်အဖိုးကြီးအဖွားကြီးဆိုတော့မဆောက်ရှောက်နိုင်ဘူးအဖေအမေတွေအဘိုးဘာရိတ်တာကလည်းကျွန်တော်တို့ဗမာပြည်လောက်မရှိဘူးဒီမှာတော့ဆရာဟိုဆရာမကြီးဒေါ်ဦးစွန်းကစပြီးတော့တီထောင်ပြီးခဲ့တဲ့ဘိုးဘာရိတ်တာတွေအခုချိန်ဆိုရင်မြို့တိုင်းနယ်တိုင်းမှာရွာတွေတောင်မှရှိပါတယ်ဘိုးဘာရိတ်တာအဲ့ကြောင့်လို့လည်းကျွန်တော်ပြောပါအောင်ပါနော်အသူတို့နိုင်ငံမှာကျတော့အဖိုးကြီးအဖွားကြီးတွေကဒီခိုင်းတဲ့မှာအဖိုးကြီးအဖွားကြီးမထွက်တာကြာပြီတပတ်လောက်ရှိပြီတကားခေါက်ကြည့်လည်းမရဘူးမိသက်ကိုလှမ်းပြီးအကြောင်းကြားတယ်တကားဖုံးမှလည်းတော့အဖိုးရောအဖွားရောနှောက်အောင်သိပြီးပုံဒါမျိုးအများကြီးပဲဂျပန်မှာကျွန်တော်တို့မြန်မာနိုင်ငံမှာတော့နည်းပါတယ်နည်းပေမဲ့အခုကြတော့လေကိုရီးယားကားကြီးကြည့်ဟိုကားကြီးကြည့်ဒီကားကြီးကြည့်နဲ့နောက်တစ်ခါကိုယ့်ရဲ့ကိုပိုင် niece ပေါ့နော် individual niece ကလည်းအများများလာပြီဒါမင်းကလေးဆိုလို့ရှိရင်အရင်တော့ဆိုဒါစန္ဒာကလေးညှက်သဖြင့်ကောက်တာလောက်လေးပဲရှိတယ်အခုဆိုရင်ကိုရီးယားဖြောင်းမလားကိုရီးယားကောက်မလားစေးစိုးမလားဆိုတော့တူးချင်းကုံချောင်းကြီးကတဖြည်းဖြည်းနဲ့များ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 လာပြီတာသမီးတွေရဲ့ဈေးကလည်းများလာပြီခုနကဆိုကျွန်တော်တို့ကဲထားလိုက်ပါတော့ဓာပြားခေတိတ်ရီကိုရာခေကက်ဆက်ခေမင်းအောင်တို့ပါတို့ကျွန်တော်ငယ်တော့ဆိုရင်ဒီတိတ်ခွေတခွေဆိုတာတလားနှစ်လားနေမှာစီးရီးတစ်ခုလောက်ထုတ်တာမင်းအောင်ထုတ်ပြီးတော့နှစ်လားလောက်နေမှာအဲလခွန်းကြီးနဲ့ဟိုဟာနဲ့ပလီပိုင်းတန်းတန်းနဲ့အဲအမြန်ရင်တက်ဆိုပြီးတော့ထုတ်လိုက်တယ်အဲအဲ့ဒါလေးကျွန်တော်တို့နားထောင်ကြတယ်တလားလုံးနားထောင်ကြတယ်နောက်တလားနှစ်လားနေမှာစီးရီးတစ်ခုထွက်အခုကျတော့သိတဲ့အတိုင်းပဲဘွေးစီးရီးတွေ DVD တွေပေါ်လိုက်တာအူတာသမီးတွေ3-4တန်းဆိုဟုတ်တယ်မလားကိုတူတူမားတွေရောတာသမီးတွေတွေ့မှာပါမလို့မဟုတ်ဘူးတဲ့ရပြန်လာလို့ရှင်ဘူစီတီသူ့အနုဝယ်တာကိုရီးယားဇလန်နာသူ့အနုဝယ်တာအဲ့တော့ဒီမှာကျွန်တော်တို့ဒီကာမစန္ဒာတွေပေါ့နော်ကိလေသာစန္ဒာတွေများလာကြပြီများလာကြတဲ့အခါကျတော့ဘာဖြစ်လာလဲဆိုလို့ရှင်အဖေမေကိုမဆောက်ရှောက်နိုင်ကြတော့ဘူးအဖိုးဘဝကိုပြစ်ပယ်ထားကြတယ်တော်တော်လွန်တရာကြီးလေးတဲ့ပြစ်မှုကြီးပါဘာပဲဖြစ်ဖះလဲဟုတ်ကဲ့ပါတယ်ကိုဆန္ဒကိုကျူးပေးတယ်နောက်ဗမာလူဆောင်မှုလည်းရှိတယ်ကိုပြူးတိကံပဲ့တင်တန်တင့်တန်မုတ်ချပြန်လာပြီဆိုတဲ့အတိုင်းပါပဲအဲ့လိုပါပဲကိုလည်းအိုမှာပါကျွန်တော်တို့အကုန်အိုကြမှာပါအဲ့အိုကြလို့ရှိရင်ကျွန်တော်တို့တာသမီးကကျွန်တော်တို့ဂယူးဆိုင်မှာလာကျွန်တော်တို့မြီးလေးတွေမြစ်လေးတွေကကျွန်တော်တို့ဂယူးဆိုင်မှာလာဂယူးဆိုင်ကိုခံကျင်ကြလာအဲ့ဒါလေးတွေပါနော်ကိုကအခုဖေးမေးတွေအဖိုးအဖွားတွေကိုစောက်ရှောက်ထားမှဆိုကိုယ့်ထက်ကြလည်းပြန်စောက်ရှောက်ကြမှာတကယ်လို့မစောက်ရှောက်တော့မှအခုကျွန်တော်ဟောပြောခဲ့တဲ့ဟာလေးတွေကိုခေါင်းထဲမှာထည့်ထားရင်မစောက်ရှောက်လည်းငါတို့ကနေနိုင်တယ်ဟိ independently independence ငါတို့ကဘယ်သူမှမမူဘူးနေသွားမယ်သိရင်သိသွားစေဒီနားမှာဆိုပြီးတော့နေနိုင်ရတဲ့တက်သည့်မျိုးအခုတည်းကကျွန်တော်တို့ကမွေးထားမှာပါကျွန်တော်အခုဟောပြောတဲ့ရွေချက်ကနံပါတ်1ကကို့မှာရှိနေတဲ့တက်ကြီးရွယ်ဦးတွေကိုစောက်ရှောက်နိုင်မှုရယ်နံပါတ်2အရေးချက်ကကိုအိုမင်းလာတဲ့အခါမှာကိုကိုကဘလို့စောက်ရှောက်မလဲဘလို့အတီကျုပ်စဲစိတ်ထားထားမလဲဆိုတဲ့ဟာလေးကိုကျွန်တော်ကဒါလေးကိုတင်ပြချင်တာပါအဲ့ဒါလေးကိုကွန်ဆက်လေးရသွားလို့ရှိရင်ကျွန်တော်ကျင်납ပါတယ်နော်အဲ့ဒါဖတ်ရမယ့်စာတန်းစာအုပ်စာတန်းတွေလည်းရှိပါတယ်ကျွန်တော်ရင်ညွှန်းပေးပါမယ်အဲ့တော့
နောက်ဆုံးကျတော့ careless time ဖြစ်လာတယ်အဖိုးကြီးဖွားရနောက်ဆုံးကျဘာဖြစ်သွားခါးပြီးဆိုတာအမှိုက်ထုတ်ကြီးဖြစ်သွားတာဒီဖိုးကြီးကလည်းဒီဖွားကြီးကလည်းကျွေးနေရတာပဲသိမသိနိုင်ဘူးဆိုပြီးတော့အဲ့အဆင့်ကြီးဖြစ်သွားနိုင်ပါလားအဲ့တော့အဲ့ဒါလေးနဲ့ပတ်သက်ပြီးတော့လဲကျွန်တော်ဘာလေးကိုသွားသတိရလဲဆိုတော့ကျွန်တော်စေယုံကြီးမှာဖြားနာဆောင်သုံးပါကျွန်တော်ဟောက်ဆာခြင်းစင်းတော့တွေ့ခဲ့အတွေ့အကြုံလေးတွေပါတော်တော်တန်ဝေကားရပါကျွန်တော်လည်းလေ့လာပါကျွန်တော်တက်နိုင်တဲ့လောက်တော့ပြုစုဆောင်ရှောက်ပါတခါကျညကျူတီဆိုရင်ည8နာရီရမနေ့8နာရီထိ20 12နာရီတောင်းဝန်ထမ်းကျွန်တော်ဘယ်လိုမှမခိုကပ်ခဲ့ပါဘူးကျွန်တော်လူသားတွေကိုကျွန်တော်တွေ့သားရင်းချလို့ကျွန်တော်ဆောက်ရှောက်ပါအခုထိပါအဖိုးကြီးတောင်အသက်က80လောက်ရှိတယ်သူကလေးဖြတ်သွားတယ်လေးဖြတ်သွားတဲ့အခါကျတော့ဆေးဝင်မှာရောက်နေတာတစ်လလောက်ရှိပြီတင်လာတာအဲ့ဘေးနားမှာဘယ်လိုရှိတယ်ဆိုတော့သမီးအပြိုကြီးနှစ်ယောက်လူမျိုးတစ်ယောက်အိမ်နောက်နဲ့နှစ်ယောက်ကျွန်တော်မှတ်မိတာပါဖြန်းသားဆောင်သုံးတယ်ဟာညာညာဆိုကျွန်တော်အိပ်ပြီးတည်ရင်လို့တစ်ချက်ထိုးပေါ့ဒီလိုစောင်းနှင်းပေါ့အိပ်လို့ကောင်းပြီဆိုရင်လာလာနှုတ်ပြီဆရာဆရာဆရာဘာလဲဆိုအဖေဖြားနေသလားလို့ဟိုကရမေ့နေတာနှာခေါင်းပိုက်လည်းထည့်ထားတယ်အောက်ဆီဂျင်ပိုက်လည်းထည့်ထားတယ်နှာခေါင်းပိုက်ကအစာကြီးဟာခဏခဏလာလာနှုတ်တော့တိလာဒါမှကျွန်တော်တီးခံပါတယ်သွားဆန်းပြီးတယ်မဖြားပါဘူးဟုတ်တယ်ဖြားတယ်ကျော်ဗက်ဆီလီထောင်းပြီးဒီထဲထည့်လိုက်ဗက်ဆီလီထိုးပြီးလိုက်ခဏခဏတော်တော်နေလဲဆရာဆရာထားပါဦးအဖေကလေဟင်းဟင်းဟင်းဖြစ်နေလို့သွားကြည့်ပြီးတယ်ဩဘာမှမဖြစ်ပါဘူးမှန်တော့မိုင်းနာပဲဂယုဆိုင်တယ်ပြောတာပါလူနာကရင်တစ်ခုတွေ့ပါတယ်လူတယောက်သူလဲ strong နဲ့ပဲအဲ့ဟိုဟာလေးဖြတ်ပြီးတက်နေပါတတိလက်နဲ့ကြည့်မနေ့ကင်းစောင့်တာတယောက်နေ့လည်းကင်းကြတော့လူနာမရှိဘူးစောင့်နေလို့ညနေကင်းကြတော့ယောက်ျားတယောက်လာနောက်နေ့ကျတယောက်လာနောက်နေ့တယောက်တဲ့လားဟိုသားရဲ့သမီးရဲ့ဟိုညီလားကိုလားမောင်လားလဲနဲ့နဲ့ရရမမေရကျွန်တော်မသိဘူးနောက်တစ်ခါလူနာတယောက်ရောက်ပါတယ်သူကအသက်40ကျော်လောက်ရှိမှာပေါ့နော်ရွှေဆွဲကျိုးတွေနဲ့လက်ကောက်တွေနဲ့သူကမလေးရီးယားနဲ့ငှက်ဖျားနဲ့သတိလစ်ပြီးရောက်လာရောက်လာတဲ့အခါမှာသတိလစ်နေတယ်အဲ့အမျိုးသမီးကလည်းရွှေတွေငွေတွေတွဲလောင်းနဲ့အမျိုးသမီးကလည်းငယ်ပါသေးတယ်35လောက်ရှိ30ကျော်လောက်ရှိမှာကျွန်တော်တို့ခြေဖက်ပြီးတောင်းပန်တာအာကျမယောက်ျားကိုရအောင်ကုပေးပါကယ်ပေးပါကျမတောင်းပန်ပါတယ်ဆရာဒီဆွဲကျိုးတွေလည်းယူပါဒါလေးရောင်းကျမရတယ်အိမ်ရောင်းဆိုတဲ့ရောင်းကျမအကုပေးပါဆရာရဲ့ဆိုရအောင်အဲ့လိုတောင်းပန်တာတော်တော်သနာဆရာကောင်းပါကျွန်တော်ကုပေးပါဟာဘေးနားမှာလည်းအုံနေတာပဲရောက်ခမတွေရောဘာတွေရောညီအကိုမောင်နှမတွေရောမိမတော့တောက်လျှောက်ငိုးနေတာကျွန်တော်တို့ဒီလူနာကကျွန်တော်တို့စေးုံရောက်လာရင်ဟိုက်ပြပါနဲ့အပြင်းဖျားပြီးရောက်လာကျွန်တော်တို့သီးဖောက်ဆက်ရပါဘာဆက်ရဆိုအသက်ရောက်တော့ဗီဘူစီဘူအိရှိုင်မင်းတတိယနေ့မှာအဖြေထွက်လာပါအိရှိုင်မင်းပေါ့စတစ်ပါအဲ့ချိန်မှာလူနာကနည်းနည်းလေးသတိတော်တော်လေးသတိရနေပါအိရှိုင်မင်းပေါ့စတစ်လို့ပြောလိုက်တဲ့နေရာစာသူ့မိမတွေရောပတ်ဝန်းကျင်ဟာတွေတရားမှမလာတော့အဲ့ကျွန်တော်ဘာလို့ဆိုလို့လဲဆိုတော့ဒီအဖေကြီးမကြီးကိုသားသမီးတွေကဂယုဆိုင်တယ်ဒီအကိုကြီးမကြီးကိုညီညီမတွေကဂယုဆိုင်တယ်ဒီဦးလေးအတော်ကိုတူတူမတွေကဂယုဆိုင်တယ်သူရှေ့ကကောင်းငယ်လို့လေဟုတ်တယ်မလားဒီသားသမီးတွေကကောင်းကောင်းရှာကြွေးခဲ့တယ်ကောင်းကောင်းအုပ်ချုပ်ခဲ့တယ်ဖေပြီးသားခဲ့တယ်မေပြီးသားခဲ့တယ်ဦးလေးပြီးသားခဲ့တယ်အတော်ပြီးသားခဲ့တယ်အကိုပြီးသားခဲ့တယ်အမပြီးသားခဲ့တယ်ဆိုရင်ဟုတ်တယ်မလားသူကျေးဇူးခံထားတဲ့သားသမီးတွေညီညီမတွေကကောင်းကောင်းစောက်ရှောက်မှာပဲသူကတော့အဲ့လိုမကောင်းခဲ့ဘူးအရက်တောက်တယ်ဖဲရိုက်တယ်များပွေတယ်စသည်အားဖြင့်ရှုပ်ရှက်ခဲ့မိသားစုလှဲ့မကြည့်တဲ့လူမျိုးကတော့စောင့်ရှောက်မဲ့လူနာလည်းရှိမှာမဟုတ်ပါဘူးကျွန်တော်အဲ့ဒါတော်တော်လေးကိုစံတော်ဝေကရခဲ့ဘူးကွာဆိုတော့အဲ့ဒါလေးကိုစဉ်းစားကြည့်တာပါအဲ့တော့ကျွန်တော်တို့အိုတဲ့အချိန်မှာကျွန်တော်တို့ဘယ်သူစောင့်ရှောက်မလဲဆိုတာကိုပြုတ်ခဲ့တဲ့ကံကိုစီပဲပြန်လာမှာပဲကိုကရောကိုသားသမီးပေါ်ဘယ်လောက်ကောင်းလဲမိမိတွေပေါ်ဘယ်လောက်ကောင်းလဲတူတူမတွေပေါ်ဘယ်လောက်ကောင်းလဲတကယ်ချင်းပေါင်းသိမ့်ပေါ်ဘယ်လောက်ကောင်းလဲအိုတဲ့အချိန်မှာတွေ့ရမှာပါအဲ့ကြံစိတ်သက်မကြပါနဲ့နော်ကိုဖြစ်တဲ့ကိုပြုတ်ခဲ့တဲ့ကံကိုပဲပြန်ခံရမှာပါကောင်းဝေဆိုးမွေးဆိုအဲ့ဒါလေးကိုကျွန်တော်ကဒါဘာသာရေးပိုင်းရယ်ကျွန်တော်တွေ့ခဲ့တဲ့တန်ဝေကစေုံပေါ်အတွေ့အကြုံလေးနဲ့ပြောပြတာပါအဲ့တော့ brain development ဆိုတာဒါကျွန်တော် central nervous system တော့လည်းပြောခဲ့ပြီးပါပြီခလေးဘဝမှာဘာစတင်တဲ့အမြင်အာရုံအကြမ်းအာရုံနဲ့သဘာဝပတ်ဝန်းကျင်လေတိုက်တာလှုပ်တာတိရွတ်ကြွေတာခွေးတွေကြောင်နေတာတို့လေ့လာတယ်အသက်ရွယ်ကြီးလာတော့ team ဆိုတဲ့စေဂျိုတဲ့ရွယ်ရောက်တယ်လူငယ်အပိုင်းရွယ်ရောက်တဲ့ခါကျစာသင်တယ်နောက်ပြီး investigation သာလေးလာစုံစမ်းတယ်စဉ်းစားတွေးခေါ်မှုတွေလုပ်တယ်အဲ့ဒါပုံပြီးအသက်ကြီးလာတဲ့ခါကျဘာလုပ်လဲဆိုတော့သူ့ဘဝကိုသူပြန်သုံးသပ်တယ်ဘယ်လိုလုပ်ကောင်းမလဲ re evaluate တင်းဆိုတာငါလုပ်ခဲ့တာကောင်းလားမကောင်းဘူးလား results သူသေသနာလုပ်မယ် complementation ဆိုတာ
contemplation ဆိုတာကိုယ့်ကိုယ်ကိုပြန်ပြီးခြုံငုံသုံးတတ်တယ်ဘယ်သူတွေကကောင်းလဲဘယ်သူကမကောင်းဘူးလဲစတဲ့ပြန်နော်နောက်ကြကမ်းနဲ့ဆိုတဲ့တည်ငြိမ်မှုကိုရလာပါတယ်အသက်ရွယ်ကြီးလာတဲ့အခါကျတော့ခုန ability တွေသုံးခုလုံးကတဖြည်းဖြည်းနဲ့ရောကြသွားပါတယ်အဲ့ဒါလေးပြောပြကြအောင် intellectual change ဆိုတာ intellectual ဆိုတာနော် intellectual coefficient ဆိုတာ coefficient ဆိုတာရှိပါတယ် IQ ကိုပြောတာပါခလေးလေးသေးသေးလေးတည်းကျွန်တော်ကသင်တယ်ကြောက်ဒီ3ဒီဖြတ်ထားတဲ့ပုံလေးသုံးခုကိုတူတာတွဲဆိုရင်တတိကံဆိုတတိကံတွဲမယ်စတုကံဆိုစတုကံတွဲမယ်စတဲ့အရုပ်လေးစတာဒါ intellectual ပေါ့နော်အဲ့တော့အသက်ကြီးလာတဲ့အခါမှာဘာဖြစ်လာလဲဆိုတော့ extreme aspect ဆိုတာနည်းနည်းအစွန်းရောက်လာတယ်အသက်ကြီးလာတဲ့အခါနည်းနည်းတည်ယူတန်သစောက်ကိုင်းနိုင်လာတယ်အဲ့ဒါဘာလဲဆိုတော့ depression and useless သူကိုယ်ကစိတ်တကြလို့လည်းဖြစ်တယ်သူ့ကိုယ်ကိုခံစားတာ I am feeling I am useless ငါအသုံးမကျတော့ဘူးလို့ဆိုပြီးတော့ခံယူလိုက်တဲ့အတွက်ကြောင့်ဘာမှလည်းမပြောတော့ဘူးဘာမှလည်းမလုပ်တော့ဘူးဘယ်နေရာမှဝင်မပါတော့ဘူးအခုကျွန်တော်ခုနပြောတဲ့ vegetation လို့ဟိုတပင်းကြီးလိုပဲသူနေလိုက်တော့အဲဒါတော်တော်လေးကိုဒါ intellectual changes ပဲအတချို့ကြောင့်လည်းဘယ်လိုဖြစ်လဲဆိုတော့ I'm staking I'm the king in this family အဖိုးကြီးကအဖိုးအကြီးကငါဘယင်ပဲဆိုတော့သူလှုပ်ချင်တယ်ခိုးနေရာလဲပါချင်တာပဲဒီနေရာလဲပါချင်မယ်ဟဲ့ဟင်းချက်တာစနစ်မုတ်ထဲ့လာဟဲ့စီကို short ထဲ့ဟဲ့စီသက်ပြီးတော့မှချက်ပါချင်သေးတယ်အသက်80 90ယူอ่ะเนาะဒါကျွန်တော်တို့ပတ်ဝန်းကျင်မှာတွေ့နေရတာဘယ်နေရာမဆိုသူပါချင်တာစကားလေးပြောနေရင်တာသမီးတွေတိုင်းပြင်ဘာလုံးငါ့ကိုပြောရင်အဲဆိုရဝင်ပါခြင်းတဲ့အရာရာဟုတ်ပြီနော်အမေဘယ်လိုလုပ်လိုက်ကောင်းမလဲဟဲ့အဲ့ဒါဟိုကဒီလိုလုပ်လိုက်အဲဟုတ်ပြီနော်ပြီးတော့မှကိုယ့်အောင်ကိုမောင်နှမကြီးတိုင်းပြင်ပြီးတော့လှုပ်ချင်လှုပ်လိုက်အဲဒဇက်စစ်ပါပါလေးပြီးတာပါနော် childish သူကခလေးတငယ်ပြန်တယ်အတငယ်ပြန်တာကောင်းတယ်မျိုးသမီးကလည်းမနေ့ကသူပြောနေတယ်တငယ်ပြန်တယ်ဆိုတာကောင်းတယ်တငယ်ပြန်တယ်ဆိုတာဘာဖြစ်လဲခလေးစိတ်ဖြစ်သွားတာသူပျော်ပျော်နေမယ်ကောင်းကောင်းစားမယ်ကောင်းကောင်းဝင်မယ်ကောင်းကောင်းနေမယ်ဟုတ်ပြီနော်သူလှုပ်ချင်တာလှုပ်မယ်ဒါပဲခလေးစိတ်ပဲအဲ့ဒါကျမ်းမာတာပဲအဲ့ဒါကိုကျွန်တော်ကတငယ်ပြန်တယ်တငယ်ပြန်တယ်ဆိုရအမှန်တော့အေးချင်းပဲအိုးပဲအသက်အိုးသွားတာပဲဒါမှယောဂမဟုတ်ဘူးလို့ပဲတွတ်ထားပါတချို့ကတငယ်ပြန်တာကိုယောဂလိုယူဆရတယ်မဟုတ်ပါဘူးခလေးလိုပဲဆက်ဆံလိုက်ပါနော်အချိုင်းဒစ်ဖြစ်တာပြီးရင် property distribution ဆိုတာသူတို့မှဘာရှိတယ်ဆိုတာအဖိုးကြီးဖွားကြီးရွှေတွေစုထားတာဘယ်လောက်ငွေစုထားဘယ်လောက်နော်ငါဟူလို့ပေးတာဘုသူ့ကိုပေးတာသမီးကြီးကိုပေးတာဘလောက်တားငယ်ကိုပေးတာဘလောက်သူတို့ခေါင်းထဲမှာအဲ့ဒါတွေအများအားရှိတယ်အဲ့ဒါတွေကိုကိုက management လုပ်ပေးနိုင်ရမှာဟုတ်ပြီနော်ဘုရားဘာသာအဖြစ်ပြောလို့ရှိရင်နောက်ဆုံးအချိန်မှာဒါဒီဒါမှတ်သွားလို့ရှိရင်အပယ်လည်းလာသွားလိမ့်မယ်ဟုတ်ပြီနော်အပယ်လာသွားမှာဟိုရောက်မတည်အောင်အဲ့ဒါကိုအချိန်မီကျွန်တော်တို့က property distribution ဆိုတာကောင်းကောင်းလေးလုပ်ပေးရမှာအဲ့တော့အမေဒီမှာတားသမီးတွေဘလို့ခွဲဝေလိုက်ပြီအမေတို့ကဒီမှာတိန်းတရာထားရတယ်ဗန်နဲ့ထည့်တာအမေလူကြံလူလိုက်ဓမောင်ဆောက်မလားဒီနေ့ဟိုဟိုကထိန်ကိုဘယ်မှာခင်းမလဲစတရားပြင်ကိုကအဲ့လိုမန်နေဂျမန့်လေးလုပ်ပြင်သူကပြီးပြီဟိုတာသမီးတွေကိုမီးတွေကိုခွဲပြီးတာတဲ့ဟာတွေကသူကပြတ်သွားပြီစိတ်ကသူတိန်းတရာရှိတယ်ဟုတ်ဘူးနော်တေဃာနီးကြတော့မှအမေတိန်း90ကျန်တဲ့ဘုဒ္ဓလူကြံတယ်အေးစွန်းစားဟိုစွန်းကန်ကြွနေကိုရောလှူလိုက်လှူပေးလိုက်ဟုတ်ဘူးနော်ဒါ property distribution ပြောတာပါ social works အဖိုးကြီးဖွားကြီးကျွန်တော်အဖေဆိုရင်အဲ့ဒီမတိုင်ခင်တော့ဆိုရင်တော်တော်ကြမ်းမာပါတယ်သူပင်စင်ယူပြီးတဲ့နောက်ပိုင်းမှာဆိုရင်10နှစ်15နှစ်လောက်ကဖုံးကြောင်းမှာပဲနိဗ္ဗာန်စောလုတ်တယ်အလူခံမန္တထိုင်တယ်ရက်ကျူးရွာကျူးလုတ်တယ်ငွေလူခံတယ်စတဲ့အားဖြင့်ပေါ့အဲ့လို social work လေးတွေထည့်ပေးလိုက်ရင်လေသူတို့အသက်ကပူရှိတယ်သူကလူကြီးချင်းစကားပြောကြမယ်နော်ဟိုမန္တမှာလည်းမိုက်တွေလူကြမယ်တယောက်နဲ့တယောက်အဲ့လိုသာထားပေးလိုက်အဲ့ဒါဆိုလို့ရှိရင်ပြီးတော့ကိုယ်လည်းအိမ်မှာလှုပ်ရှုပ်တတ်တာညနေကြတော့အဖေလာထွင်းစားမယ်ဆိုသွားခေါ်လိုက်ပြီးရင်မနေ့ကျရင်အလူကမနေ့ပို့လိုက်နောက်ပြီးတော့သူတို့တဲ့အရေးကြီးက France ဟိုကျွန်တော်တို့လည်းဒီလိုပဲလေတယောက်တည်းလုံးပြီးဘယ်သူမှမနေချင်ဘူးအချိန်တန်လို့ရှိရင်လက်ဖက်ဆိုင်သွားထိုင်မယ်တငယ်ချင်းတွေနဲ့စကားပြောချင်တယ်ကဲထားမှာတော့လူကြီးတွေဆိုနေဘီယာဆိုင်ကြီးထိုင်မယ်တငယ်ချင်းတွေနဲ့စကားပြောမယ်အမျိုးသမီးတွေဒီလိုပဲသူတို့မှလည်းတငယ်ချင်းမိဖို့အပေါင်းတင်လို့တယ်လူကြီးချင်းလေစုံမေးပါနော်အဖေဒီဘက်ဘဘထုံးလို့စီตั้วเลยอ๋อตะมี้ไล่ปุไปมั้ยอีก้องล่ะงาหมองทุ้งเนี่ยไม่ตุ่ยล่ะจาพี่แห่กาลีเนี่ยไล่ปุไปไล่บะบะท้อเนี่ยพูเนี่ยตุ่ยไปไล่ตรุเนี่ยแงชีอองนอกจองตรุน่ะตรุเปียวเย็นเนี่ยตรุน่ะตรุจ้ามาณีเลยมั้ยอีสเปไปเลยมั้ยไอ้ตัวตังเงินนี่ต้วยไปบาเนาะตะชู่ส่วนจริงเราตุ่ยบาเลยตะชู่อญิงซาเสียอีดิส่วนละเพ่ใส่มะแน่ไอ้ใต้ท้ายเนี่ย7นาทีนะกั่วติเว้ยตรุดอกกอกลีเนี่ยลาจ๋าอู้ทุ่งดิซ้อมไปแล้วตังเงิน4หยกตุ่ยจ๋าอะกูนี่ไม่เต็มไหนเตื้อကျွန်တော်ထင်တာအဲ့ထက်တယောက်ကတည်တော့မယ်လို့ထင်တာနှလုံးသွေးကြောကျင်းတာမသိဘူးပြအခုဒီက
ချောင်းနေရှိပြီနော်အဲ့ဘာဖြစ်လဲငွေချင်းနေနဲ့ပြောလိုက်ရတော့လေသိကြမလားအေးဆေးပဲဟိုငွေရှိပြီးဟောင်းနောက်ဖြစ်လေးတွေပြောပြောရင်းနဲ့သူတို့စတိုင်ဖြစ်သွားမှာနော်အဲ့တော့ cognitive skill တွေကအဲစကားပြောရတာမိွားမယ်နောက်ကအဓိပ္ပာယ်တွေမိွားမယ်သိမှာတခါကျပြောလိုက်ရင်မုတ်ပြတ်တဲ့လက်လေးစံဘာဘာလဲမုတ်ပြတ်တဲ့လက်ဆိုတာမုတ်စိမ်မောင်းမုတ်စိမ်မောင်းဘာလုံးဖိဖိဒိုးနဲ့စားမလားဆိုဘာလုံးဒိုးနဲ့ဆိုတဲ့ခုနလိုလက်ကဖူမင်းနီးနေ what does တွေလည်းဖြစ်သွားနိုင်တယ်နော်အဲ့အဲ့ဒါကိုသူတို့ဘယ်လိုပြောပြရမလဲဆိုတာလေကိုကကြိုးစားပေးပါနားလဲအောင်နော်စိတ်ရှိရှိလေးနဲ့ပြောပြပေးပါနောက်သူတို့ရဲ့ biography ကိုလည်းဟိုပါလေကိုကလည်းသိဖို့လိုပါတယ်အဖေရဲ့အဖေကဘယ်လိုလဲအဖေရဲ့အဖိုးကဘယ်လိုလဲစတဲ့ပြောရင်းနဲ့လည်းစကားစမိပြောစရာအကြောင်းလေးရသည်ရပါလေနော်ဒါဒါထားလိုက်ပါတော့ဒါစီခွတ်ရဆိုတာတခါကြရင်ကျွန်တော်အခုစေးကူတယ်အဖိုင်းတွေစေးကူတယ်80ကျော်80တယ်အလုံးဝအမိပါဖြစ်လို့ဆိုဗာမြန်မဟုတ်ဘူးဖြားသလားမသိပါဘူးဖြားခြင်းသလားမဖြားခြင်းလားဟာစိတ်တက်ကြရတာလေအဲ့ဆိုရင်ကျွန်တော်စေးလေးထိုးမှန်တော့ဆိုထိုးခြင်းတပါဆိုလဲထိုးလေဟာရတယ်ကျွန်တော်ကတော့ဒီအဖိုးကြီးအဖိုင်းကိုကျွန်တော်အဖိုးကြီးအဖိုင်းတွေနဲ့နေလာခဲ့တာဆိုကျွန်တော်ပိုင်တယ်9မိနစ်တည်းမှာတဟားဟားနဲ့ရေအောင်ကျွန်တော်လုပ်ပြန်နောက်ဆုံးဘယ်လောက်ထိလုပ်လဲဆိုအမီးကနော်ရုပ်လေးချောတယ်ငငယ်ရဆိုပူချောမှာပဲချောပါဦးဟဲ့မီးမညာနဲ့အမီးကဒီမှာစပယ်တင်မဲနဲ့ငငယ်တော့ရည်စားတော်တော်ပုံမဲ့ပုံမဲ့ဆိုရင်ခိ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 ဆိုထားရဒါကကျွန်တော်ရဲ့ဝါသနာလေးပါအဖိုးကြီးဖိုင်းကြီးလေပြောင်းလုပ်ပေးခြင်းတာလုပ်ပေးကြည့်စမ်းပါသိလားနော်အဖေမေဟိုကြီးရောအဖိုးကြီးဖိုင်းကြီးရေအောင်လုပ်ပေးကြည့်စမ်းပါတကယ်ဟိုပါကုသိုလ်ရပါတယ်အပြည့်ပြည့်အစေးကွာချောနေတာကံပြောင်းအောင်မိပါဖြစ်တော့ဒီနာအောင်တလူဖြစ်တာပါမင်းเนี่ยလက်ဖက်စားလိုက်လို့ဟောသိပြီလေယောဂါသိပါတယ်သူပြောတာနော်သိတယ်မလားဒါအဲ့လိုမျိုးပေါ့နော်ဒါလေးတွေကသူတို့ရဲ့ secrets လေးတွေကိုလည်းမေးလို့ရတယ်တချို့ကလည်းပြောတယ်3ယောက်ပါတော့4ယောက်တော့ရည်စားထားတာသိလားအဲ့လိုမျိုးပေါ့နော်ငယ်ရည်စားနေမှမှတ်မိသေးတာစဉ်ခက်ခက်ခက်ဆိုရည်ပါတော့အဲ့လိုလုပ်ကြည့်ပါနော်နောက် releases ဆိုတာအမျိုးအစွေတွေကိုသူတို့ကတိတ်တောင်းတာပဲနော်အသက်ကြီးလာပြီဆိုလို့ချင်းသိလားဘ누구ရဲ့သားလဲဘ누구ရဲ့မိလဲငါတူတွေတွေ့ကျင်လိုက်တာစတဲ့အပြင်ပေါ့အဝန်ဆန်ဒီတဲ့သူတို့လူကြီးတွေဘာလူကျင်လဲဆိုရင်သူတို့ရဲ့လူကျင်တဲ့အချက်တွေ social လူမှုအတိုင်းဝိုင်းမှာပဲသူတို့နေကျင်သေးတယ်သူဟိုပင်ဆင်ယူလိုက်ပြီမဲ့သူ့ရုံးကိုသူပြန်သွားကျင်သေးတယ်သူ့အလုပ်ဌာနကိုသူပြန်သွားကျင်သေးတယ်နော်နောက်ပြီးတော့တာသမီတွေမြင်းမြစ်တွေနဲ့တိုင်းတိုင်းဝိုင်းဝိုင်းလေးသူနေကျင်သေးတယ်ရက်ွက်ထမ်းမှာလည်းအေးရပီးခံရတဲ့နေရာနေကျင်သေးတယ်ရက်ွက်မှာဟိုစွန်လောင်းဓမာယုံဥက္ခရအတွင်ရင်မူသူဥက္ခရစတဲ့အပြင်အဲ့လိုနေရာလေးလူကျင်သေးတယ် individual သူတယောက်တည်းလဲသူပြပြစုံစုံလေးနေချင်းတယ်သူအဝတ်စားသူအသုံးဆောင်သူအိယာသူမှုရာစတဲ့အပြင်ပေါ့နော်စားတော့နောက် religious ကတော့ဒါပြောစရာမလိုပါဘူးနော်အရေးကြီးပါတယ် religion ကအရန်ဟိုဒါလူကြီးတွေအတွက်နှောင်းချိန်မှာဘဝစည်းစားချိန်မှာတကယ်ဟိုအစင်ဟိုပါပေါ့အထောက်ကူပေးမဲ့ကိစ္စကြီးပါ religion ကတော့နော်သူတို့ပို့လောက်ပါစေဘာဖြစ်ရမိဘနဲ့အဖေမေအဖိုးဘွားကိုဓမ္မနဲ့စေစုဆက်ရဘယ်လောက်မြတ်တယ်ဆိုတော့အကုန်သိပြီးသားပါနော်ဆရာရှင်စေကင်းသားလည်းခဏခဏဟောတယ်ဟုတ်ပြီနော်ဟောဖျားတရားမကြည်ညိုတဲ့မိဘကိုဖျားတရားကြည်ညိုအောင်ဒါနသီလဘာဝနာကိုအာမထုတ်တဲ့မိဘဖခင်မိခင်ဖခင်ကိုဒါနသီလဘာဝနာမှာထုံတမ်းလောင်းဖျားချောင်းပို့ပြီးတဲ့နှုတ်လုံဆောင်ပြီးတဲ့ဆိုဘလောက်ကုသိုလ်ရတယ်ဆိုတာနော်အကုန်လုံးသိပါတယ်နော်တကယ်ကုသိုလ်ရတာပါတကယ်ဖျားလောင်းနေကျင့်စေပါနောက် place native land ဆိုတာအဲ့ဒါလည်းသိရေးကြီးတာပဲအချိန်တန်လို့ချင်းသူ့ရွာသွားနေချင်တာအဲမျိုးသမီးရဲ့အဖွားဆိုအဲ့လိုပဲနှွေရောက်နေပူပြီးသူ့ရွာသူသွားချင်တယ်တော်တော်နဲ့မြို့ပြန်တက်လာလိုက်ရွာပြန်သွားလိုက်သူပျော်တဲ့နေရာသူနေမှာလေသူလဲခြင်းတဲ့နေရာလဲမိုးကုတ်လဲသွားလဲမှာပဲတလားနှစ်လားလဲနေမှာပဲသွားပါစီအဲ့သူဓာတ်တက်တဲ့နေရာကိုသူရှာတာငါတော့အေးဘကုန်းမှာပဲနေခြင်းတာဘကုန်းပို့ပြလိုက်ငါတော့ပခုတ်ကူသွားခြင်းနဲ့အေးဘကုတ်ကူပို့ပြလိုက်ဓာတ်တက်လို့အသက်ပူရှိတဲ့နေရာဒါတော့ဟိုအကျင်တော့အကျေတော့မပြောတော့ဘူးဒါသူတို့သွားခြင်းတဲ့နေရာလေးကိုပို့ပေးပါနော်အခုအဓိကတော့သူတို့ကသူ့မွေးစာတီးကိုပို့ပြီးတော့နှိမ့်ချိုက်ကြတယ်နော် obedient of spin ဆိုတာမိသားစုဟာတာသမီးတွေမြေးတွေဟာသူ့စကားကိုနားခံတာကိုလိုချင်တယ် curiosity ဆက်စုတတ်တယ်နော်အဖိုးကြီးဖွားကြီးကဆက်စုလို့ရှိရင်ပေးဆက်စုလိုက်ဟဲ့အဲ့ဒါဘာသားလဲဘာအဆင်လေးလဲဘလောက်ပေးရလဲပြောပြလိုက်ပါနော်နောက်တချို့ကြီးကလည်းကွက်ရဲ့ငြိမ်ငြိမ်လေးနေချင်တဲ့လူကြီးကလည်းတွားပြီးစကားမပြောပါနဲ့အနှောက်အယှက်မပြောပါနဲ့သူကနေပါစေသူကသူပရီးလေးစိတ်ပြီးနေပါစေအဲဒါလေးနှစ်ပိုင်းရှိတာနော်အဲ့တော့သူတို့ဘာလုပ်ပေးရမလဲဆိုရင်အဓိကဖစ်စကယ်ကရလေ့ကျင့်ခန်းလုပ်ပေးပါသူ့ရဲ့ပတ်ဝန်းကျင်လေးကိုလုံခြုံစိတ်ချရတဲ့နေရာမလဲနိုင်တဲ့နေရာခလုံးမတိုက်တဲ့နေရာရေမြောင်းနေမရှိတဲ့နေရာဂမူတွေမရှိတဲ့နေရာခလီသေးသေးလေးကိုလမ်းလျှောက်ကစားဖို့ပြတဲ့ပုံစံမျိုးလေးလုပ်ပေးပါ
ပြင်သူတို့ရဲ့အစားအသောက်လေးကိုတည်တည်ချာချာလေးစီစဉ်ပေးပါပြောမယ်ပြီးတော့မှပြင်ပတ်ဝန်းကျင်မှာသူမှအလင်းရောင်ကောင်းစွာရဖို့လေကောင်းစွာရဖို့စူညမ်းမှုမရှိဘူးလုပ်ပြီးပါနော် walking assistant ဆိုတော့ဟိုကသူကတော့တန်နေတုံးပဲအသက်80အဖိုးကတန်နေတုံးလေသိလားထုတ်ကောင်းတော့မလို့မဟုတ်ပါဘူးထုတ်လေးတစ်ချောင်းလောက်လက်တထည့်ပေးလိုက်ပါနော်ထုတ်လေးထည့်ပေးလိုက်ပါသူလည်းပြောတာဒီထုတ်ကအဖိုးခွေးရိုက်လို့ရတယ်ခွေးဒီပါလိုင်းနော်အမိုက်လေးပါလေးဆိုလို့ရှိရင်ရက်ထုတ်လို့ရတယ်ဆိုပြီးပြောလိုက်သူဒုက္ခောက်လို့မပြောနဲ့ဖိုးကြီးလို့ဖြတ်ထင်သွားလိမ့်မယ်ဟုတ်ပြီနော်အဲ့ဒါတစ်ချက်လीနော်ကျွန်တော်ပြောချင်တာနော်သူအိုပြီးလို့မပြောနဲ့အဒုက္ခောက်လေးပါကြရပြဘာဖြစ်လဲလဲတာပို့ပြီးတော့တက်တာပါလိမ့်မယ်နော်နောက်သူတခါသူ့ရဲ့ chair တို့ drink bag တို့ဒါလေးတွေကျမ်းမိုင်းနဲ့ညီညောင်းထားပြီးပါမှဒီဟိုကြီးက drink bag ကြီးက plastic လက်ထိုင်ကြီးအရန်အိုက်နေပြီဆိုလို့ရှိရင်ဘာဖြစ်မခါးကြီးကုန်းသွားလိမ့်မယ်ကွေးသွားလိမ့်မယ်နော်ခါနာမယ်အဲ့ဒါမျိုးကြီးပေါ့နော်အိယာလေးကိုလည်းအစင်ပြောင်းထုတ်ပေးပါနော်စလီပါဆိုတာဒါသူအိပ်ဖို့အတွက်အစင်ပြောင်းလေးလုတ်ပေးရတာပေါ့နော်အဲ့တော့စိတ်ကကိုဒီတက်ကြီးရုပ်တို့ဘယ်လိုစိတ်သဘောထားရမလဲဆိုလို့ရှိရင် B France တငယ်ချင်းလို့ပဲနေလိုက်ပါဖိုးကြီးဖွားကြီးတို့နော်အဖေအမေလည်းပါပါတယ်အဖေအိုမေဝါစအဖိုးကြီးဖွားကြီးဆိုတငယ်ချင်းလို့ပဲပေါင်းပါပြန်လစ်ဆန်နာသူတို့ပြောတာနားထောင်ပေးပါကျေးဇူးပြုပြီးနားထောင်ပေးပါသူတို့ဘာပြောပြောသူတို့ပြောလိုက်ရသူတို့အဲတမင်းနဲ့ပြောလိုက်ရလို့ရှင်တနားလောက်အသက်ပူရှိပါတယ်ပြန် B supporter သူတို့ထောက်ပံ့ပေးပါနော်ဖေးမပေးပါ B understander သူတို့ပြောလိုက်တဲ့ဟာဒီကပောက်တိကပောက်ချာပဲဖြစ်ဖြစ်ခုန delivery နဲ့ group ယူလို့ရှောက်ပြောတာပဲဖြစ်ဖြစ်နားလည်ပေးပါအဖိုးရတယ်ဘာပြောမှမသိအဖွားရတယ်ဘာရှောက်ပြောနေတယ်မသိအထွေမရှိအဲ့ဒါမလုပ်ပါနော်ကိုကမတိကျိုးကျွန်းနေပြုတ်ပြီးတော့နားလဲတဲ့ပုံစံဘီမာသားဆန်ဖာသားကိုကဖေမေပြန်ဖျက်ရတော့မှာအဖေမေကြီးတွေအသက်ဦးလာပြီအဖိုးဖွားဦးလာပြီဆိုရင်ကိုကိုယ်တိုင်ကဘာဖြစ်မလဲသားသမီးကအဖေမေနေရာမှာပြန်ယူရမှာပါပြန်ပြီးကျေးဇူးဆက်ပါသူတို့အဖေမေလောက်ခန့်တော့ကိုခလေးဖြစ်တော့သူဘလို့စောက်ရှောက်ခဲ့တယ်လေအဲ့ပုံစံမျိုးလေးပဲပြန်ပြီးပါဘီဒေါက်တာဆရာဝန်လည်းဖျက်ရမှာပါနော်ဟိုဆရာဝန်စီမလည်းအဖေကြီးမေကြီးဒီလိုဖြစ်ရင်ဘယ်လိုလုပ်ရမလဲဘာစီတိုက်ရမလဲဘယ်လိုလေးဆောက်ရှောက်ရမလဲအစာအဟာရဘာကျွေးရမလဲဆိုတော့ကိုကိုတိုင်းလည်းလေးလာပါပြင်ဘီမဂျစ်ရှင်တခါကျရင်လည်းမျက်လဲပြသူလိုပြရပါတယ်နော်ဟိုအဲ့ဒါတွေကမျက်လဲပြသူလိုပြပါဆိုလို့ရှိရင်တခါကျရင်လိန်ရတာပြောတာပါနော်လိန်ရတာညားရတာဗန့်ရတာလေးရှိတယ်ဟုတ်ပြီနော်ဒီမှာမတည်ဘူးလားဒီမှာပေးလိုက်ပြီလေအမေမီးကိုဒီမှာထောင်းတန်းအေးအေးပြီးရောပြီးရောဆိုရင်အပြင်ရောက်တော့မှထောင်းတန်းပြန်သိမ်းလိုက်နော်ဖွားရည်ကသူ့မျိုးမဟုတ်ဘူးပေးစေချင်တာလေတထောင်ဒီမှာပေးလိုက်ပြီမတည့်ဘူးလားအေးအေးပြီးရောတာသူလှည့်ပြီးရောဟိုဘက်လည်းလှည့်သွားပတ်စံပြန်နှိုက်တာအဲ့ဘီမဂျစ်ရှင်ဆိုတာမျက်လည်းပြသူလို့လည်းသူတို့လှည့်စားရပါတယ်ဘီရမိုင်းဒါစ်ပြန်ပြန်ပြီးတော့တတိလေးပေးပြီးပါနော်ပြန်တတိပေးပြီးပါအထူးအားဖြင့်တော့နီယာဒတ်ပေါ့နော်ဟိုသက်သေဆုံးကနေမှကျွန်တော်တို့တာဝန်ကျလာပါလိမ့်မယ်လှူဒါန်းသည်များအစုစုကိုပြန်ပြီးတော့ဗမိုင်းလုပ်ပေးပါတတိပေးပေးပါကောင်းခဲ့တာတွေတတိပေးခဲ့ပါမိသားစုကကျေးဇူးတင်တဲ့အကြောင်းတွေကိုတတိပေးပါသူ့အပေမလားပါဘူးနော်အဲ့တော့ကြော်လိုက်ပါတော့မယ်ကျွန်တော်အဲ့တော့ကျွန်တော်တို့ခင်ဗျားတို့ရဲ့ concern ဆိုတာတာဝန်ရှိတာကျွန်တော်တို့ပရိသတ်ကြီးမှာဘာတာဝန်ရှိလဲဆိုရင် advocate and uphold the respect for the era လေး advocate ဆိုတာသူများကိုလည်းကျွန်တော်တို့ကစီရင်ပေးရမယ်ဒီတက်ကြီးရဲ့ကိုစောက်ရှောက်ဖို့အတွက်ကိုကိုတိုင်းလည်း uphold လက်ကင်ထားရမယ်ဘာလို့မလဲ respect for the elderly အသက်ကြီးလာတဲ့လူအခုဆိုလို့ရှိရင်အခုကျွန်တော်ချုပ်လိုက်ပါတော့မယ် who is elder ဆိုတဲ့ဟာကိုကျွန်တော်နောက်ဆုံးချုပ်လိုက်လို့ရှိရင်ကိုယ်တည်းတစ်စက္ကန့်တစ်မိနစ်တစ်လတစ်ရက်တစ်နာရီကြီးတဲ့လူဟာကိုယ့်ရဲ့ elder ပါပဲအဲ့ဒါလေးကိုဂရုစိုက်ပေးပါဒါဆိုလို့ရှိရင်ဒါဆိုရင်ဒါဘာအထိမ့်မှတ်လို့ယူစားလဲမွေးနေပါသူကြိုက်လားမကြိုက်ဘူးလားဖွားကြီးကြိုက်ပါတယ်နော်သူကိတ်မဟုတ်လीသူဒါသူဝါလို့လဲရတယ်သွားတော့မရှိတော့နော်ကျွန်တော်ဒါမျိုးလေးလုတ်ပေးနိုင်မကောင်းဘူးလားအဖေမေမွေးနေမှာမြဲအဲ့လိုမျိုးလေးလုတ်ပေးဘူးလားဒါလည်းခရစ်ယာန်နေပါထားလိုက်ပါတော့နော်အဖိုးဘွားတော့ကျွန်တော်တို့လုတ်ပေးနိုင်ရဲ့လားဘယ်နှခါလုတ်ပေးပြီးတော့ခုဒီတစ်ခါလာမြဲမွေးနေကြရင်လုတ်ပေးကြမယ်လို့တော့ကျွန်တော်ယူဆပါတယ်သူသဘောသိကြမှာပဲနော်အရန်သဘောကြမှာပဲပြီးနေတဲ့လူကလည်းလက်နှစ်ဖက်နဲ့ယိုးသေးသေးဖြောင်းတိုင်းလေးရထုံးမိထားသေးတယ်သူတို့ရဲ့ celebrity ဟွာဒီဟိုအကော့စ်တိုင်းပေါ့နော်စီမင်းထုံနိုင်တိုင်းဘယ်လောက်သဘောကြမလဲနော်အဲ့တော့ဒါနော် and you what this ဆိုတာဟုတ်တယ်မလားဒါမွေးနေ and you what this ဆိုတာခင်ဗျားရောအဲ့လိုမျိုးအသက်ကြီးလိုက်ရင်မခံအဲ့လိုမျိုးဟိုမွေးနေလက်ဆောင်လာပြီလားမခံနိုင်ဘူးလားဒါလေးကိုကျွန်တော်ဆိုလို့ရပါကဲဒါရော
ဒါရောဒါဘယ်နဘယ်ရာဒီဖြစ်မတင်တော့ခရစ်စမတ်မယ်ရီခရစ်စမတ်ဘာဖြစ်လဲဟိုကခရစ်စမတ်တစ်ပင်ပါတယ်အဲ့တော့ဒါလေးကိုဖြည့်ကြည့်အောင်နော် what month of this photo ဆိုရင်ဒီဇင်ဘာပေါ့နော် how is he ဒီအဖိုးကြီးကနေကောင်းလားမကောင်းနေကောင်းတယ်မကောင်းဥစ္စာဘာကိုပြောရလဲဝိဇ္ဇာမှာရှိတယ်လीသူ disable ဖြစ်နေတာပေါ့အာနေကောင်းတယ်ဆိုတာကျမ်းမာခြင်း HEALD health ဆိုတာကိုကျွန်တော်တို့ကဘာ WHO ကဘာကျမ်းမာရေးဖွယ်ဘာလုပ်ထားဆိုရင် physically and mentally well being ဆိုပြီးတော့အဓိပ္ပာယ်ဖွင့်တာရုပ်ပိုင်းဆိုင်ရာလည်းကျမ်းမာမယ်စိတ်ပိုင်းဆိုင်ရာလည်းကျမ်းမာဒီဖိုးကြီးဒီသူကြီးဝိဇ္ဇာထဲမှာနေနေတယ်သူလေဖြတ်ထားလို့လည်းဖြစ်နိုင်တယ်ဒါမှမဟုတ်ဒဏ်ရာရထားလို့လည်းဖြစ်နိုင်တယ်ဒါပေမဲ့ तू ကြာလာတဲ့ခါကျဒီယောဂကို तू လက်ခံနိုင်သွားတယ် I am a disabled ငါဒီမသမဆွမ်းဖြစ်တယ်မတမဆန်းတဲ့လူတွေကိုအာကစားပြိုင်တာတွေ့လားတွေ့နော်ဝီချဲပြိုင်ကြတယ်စက်ဘင်းနင်းပြိုင်ကြတယ်လှီလော့ပြိုင်ကြတယ်သူတို့မကြမ်းပါဘူးလို့ပြောမလားပြောလို့မရဘူး तू ကလက်ခံသွားပြီ तू disable ဖြစ်တယ်ဆိုတာ तू ဒီမတမဆန်းဥစ္စာ तू လုံးဝလက်ခံသွားပြီဒါကြီးကို तू ခေါင်းထဲမထည့်တော့ဘူးဆိုရင် तू ကရုပ်ပိုင်းဆိုင်ရာလည်းကြမ်းပါတယ်စိတ်ပိုင်းဆိုင်ရာလည်းကြမ်းပါတယ် तू ပြောလို့ရဒီဖို့ရကြမ်းပါတယ် तू အခန်းလေးကိုကြည့်ပါအောင်ကဲမနေချင်းဘူးလားနော်ဟိုမှာလည်းပန်းလေးရင်နဲ့ပကြီးကားလေးရင်နဲ့နော်ဟိုစူပါကုံလေးတွေနဲ့မီးလေးတွေနဲ့သူ့တဲ့လူလေးသေးမရှိပဲအဲ့သူကြမ်းပါတယ် how is he he is well အဲ့လိုပြောရမှာ how he will feel သူအဲ့လိုနေရတဲ့ဘယ်လိုကျင်းတတ်လဲသူဟိုကော်ဖီတောင်းနေလားအေးအေးတောင်းနေလားမသိဘူးတောင်းသူတော်တော်ကျင်းတတ်နေ satisfying ဖြစ်နေတယ် he is satisfying absolutely of satisfying ဖြစ်နေတာသူအေးစေးပဲဟိုမှာတားရီသမီးတွေမြင်းမြစ်တွေကလည်း christmas tree လေးလာပို့ပေးထားတယ်အင်းကလည်း decoration နေနဲ့သူစားကျင်တောက်ကျင်းတဲ့ဟာလည်းအကုန်လုံးသူ supply လောက်တာလဲเนาะ he is absolutely satisfied အဲ့တော့ what about his disability အဲ့တော့ तू disability तू မေ့နေပြီ तू ဝီးကျဲပေါ်မှာထိုင်ရတာလဲ तू မေ့နေပြီဒါတော့ခေါင်းနဲ့လည်းမထဲတော့ဘူးသူကို तू ဒုက္ခိတလို့ခေါင်းနဲ့မထဲတော့ဘူးနောက်တခါ is he lonely ရဲ့ तू ကထီးကြနေသလားကျွန်တော်ခုနပြောပါပြီဖိုးကြီးဖိုးကြီးကိုစကားပြောဖို့လုပ်ပြီးပါ understand ဒါဖြစ်ပအောင်လုပ်ပါ listener ဖြစ်အောင်လုပ်ပါလို့ပြောဘာဖြစ်လို့လဲဆိုတော့သူတို့ lonely မဖြစ်စေချင်တော့ဒီဖိုးကြီးကတော့ lonely ဖြစ်သလားမဖြစ်ပါဘူးဒါ lonely မဖြစ်ဘူးသူ satisfying ဖြစ်နေတယ်ဘာလို့လဲဒီ christmas ပင်လေးကသူ့မြည်ပေးွားလေသူ့မြည်အကြီးကောင်ပေးွားအဲ့ဒီ christmas ပင်လေးသူ့ဘေးနားမှာရှင်သူ့မြည်အကြီးကောင်သူ့ဘေးနားမှာရှိတယ်လို့ယူဆမှာဟိုပကြီးကားလေးကကြာတမီးအငယ်ဆုံးကပေးထားတာဒီပကြီးကားလေးကြည့်နေငါသမီးငယ်ဆုံးကပေးထားတာဆိုရင်သူ့သမီးကသူ့မိနာမှာရှိနေမှာဟုတ်ပြီနော်အဲအဲ့ဒါလေးကိုပြောတာပါဒါ lonely ဆိုတာကလည်းကျွန်တော်တို့ကြုံတွေ့ရမှာနော်အဲ့ကြငါအထီးကျန်ဆန်နေပါလားလို့ထင်တဲ့တနေ့ကြလို့ချင်းကျွန်တော်တို့ဘလို့ resist ခုခံရမလဲဆိုတော့ကျွန်တော်ဒါလေးကအရေးမြို့လေးနဲ့လူကြီးအများစုကိုကျွန်တော်ကဒါအရေးမြို့လေးပြောပြတာကိုယ်လည်းကြရင် lonely ဖြစ်မှာလားစိတ်ပတိစိတ်ဓာတ်တန်တဲ့တရားထိုင်တာတန်တဲ့လူကလက်ထက်မှာစိတ်ပတိရှိမယ်ဆိုလို့ရှိရင်သူ့အတွက်လုံးနီးဖြစ်တာမရှိဘူးသူ့ရှင်မှာဖျားဆယ်ကြီးတယ်ဖျားရှိတယ်အဲ့ဒါဒီပါနော်အဲ့အဲ့လာဒီပြောရတာနောက်ဆုံးကျတော့ nutrition လေးနဲ့ကျွန်တော်ဟောဖြစ်ပါမယ်အများကြီးပဲပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်လဲဒါ vision problem hearing problem တွေများလာတယ် eating problem ဒါလည်းပြောပြပါပြီသွားရီမကောင်းတဲ့ခါကျတော့မျိုးချရမလွယ်ဘူးဟောဒါသူတို့အမေရိကန်နိုင်ငံမှာရှိတဲ့ဆရာဝန်တွေပေါ့ကာဒီယိုဂျရီယားထွက်ဆိုတာအဖိုးရည်ကိုမှကုတဲ့နှလုံးယောဂဂျရီယားထွက်ဒန်တစ်စထရီဆိုတာအဖိုးရည်အဖွားကိုကုတဲ့သွားဆရာဝန်ပြီးရင်ဒါမက်တိုလော့ဂျစ်စကင်းဒိုင်နိုစတစ်အင်မေဂျီအီမာဂျင်စီစသည်အပြင်ကြည့်တယ်နျူရိုလော်ဂျီဆိုလည်းအဖိုးရည်အဖွားကိုကုတာသွားတီးတန့်ပြန်ပြန်ခွဲထားတာဖီဇီရှန်မှာမှယူဖီဇီရှန်မဟုတ်ဘူးအသက်ကြီးတဲ့လူတွေကိုကုတဲ့ဖီဇီရှန်ဒါသူတို့စီမှာဆိုရင် geriatric sexology ဆိုပြီးတော့ sex နဲ့မှာတိုင်ပြီးတော့သူတို့ကုသပေးတာရှိတယ်။တချို့ဆိုအသက်80ကျော်အထိကျွန်တော်ကြုံမှုရတယ် sex ကိစ္စလာတိုင်ပင်တယ်။ဒါလည်းကျွန်တော်တို့ကမလုပ်ရလဲဆိုရင်ဟိုအော်ဒီအဖိုးကြီးကဒီအသွေးအသက်ရရောက်နေဒီစိတ်ရှိတုံးလားလို့ကျွန်တော်ပြောလို့မရအောင်။ तू ယောက်ကြပဲ तू မှမသိသေးတာအောင်။အဲ့တော့ကျွန်တော်တို့ကလည်းတိုင်ပင်ပေးရတယ်။စေဝါညွှန်ကြားပေးရတယ်။ तू ဟိုဟိုက advice လုပ်ပေးရတယ်နော်။ဒါလေးလည်းရှိပါတယ်။ဒါလည်းသိအရေးကြီးတဲ့တစ်ချက်ပါပဲ။ကျွန်တော်တို့ဒီဗုဒ္ဓဘာသာလူများမှာနဲပါတယ်သူတို့နိုင်ငံတွေကတော့ဟောဖြစ်တော့ဗောနော်အော်အမေရိကန်မှာတဲ့နော်ဒီ HELP ဟပ်ဆိုတဲ့ team program ရှိတယ်ဒါက
အရင်ဟိုသမရဘုရှ်လေးတဲ့ဝသမရဂျော့ဒူလူဘုရှ်အငယ်ကစပါတာ Hospital Elder Life Program ဆိုတာဒီဆေးရုံပေါ်မှာလူကြီးတွေကိုစောင့်ရှောက်ဖို့အတွက် program တည်တံ့ထားတာဆေးရုံမှာဆိုရင်ဟိုအခုဆိုရင်အသက်16နှစ်ယောက်ကလေးယောဂဖြစ်ရင်ဘယ်ဆေးရုံပို့ပါကလေးဆေးရုံ16နှစ်ကျော်ရင်လူကြီးဆေးရုံပို့လိုက်တယ်အမျိုးသမီးဆိုရင်အမျိုးသမီးယောဂဆိုရင်ဘုံအမျိုးသမီးဆေးရုံပို့သူတို့စီမှာကြာအဲ့လိုကြည်ထားတယ်အသက်60ကျော်တယ်ဆိုလို့ရှိရင်ตัวหลูจี้ซี้ยုံมั้ยปู่อ่ะไอ้หลูจี้ซี้ยုံเนี่ยยูโยตามันอย่าตาซี้ยုံน่ะไม่ตู่ดีหลิกระดิดดิหลุดท้าบงอาซะปูยแช่ดิหลุดท้าบงอาซะปัดวินญาซะบลูมาไม่ตู่เนาะไอ้ตัวบลาวตรงแล้วสิอเมริกันกับยูไนเต็ดสเตทอ่ะปีเกะ1912มาอัตจี้เยอะโอ้สอกๆหมู่ด้วยดอลลาร์20บิลเลียนตรงมาดอลลาร์ตันหว่าเนาะบิลเลียน20ตรงมาตัดจี้เยอะโอ้สอกๆအဲ့တော့ဒီဆေးရုံတွေမှာဆိုလို့ရှိရင်ဘာလို့လဲ innovative model of the model of the hospital care ဆိုပြီးတော့ special လုပ်ပြီးတာဆေးလဲအခါမှကိုအဖိုးကြီးဖိုက်တယောက်ခုနကကျွန်တော်ပြောတယ်ဆေးမနေ့တစ်ခါတိုက်လိုက်နေ့လည်းတစ်ခါတိုက်လိုက်ညနေတစ်ခါတိုက်လိုက်ကြာတော့သူ့ကိုယ်သူလူနာလို့ထင်လာပြီ depression ဝင်တယ်စိတ်တက်ကြာဆေးရုံတာတင်လိုက်ကြည့်ပါလားပို့ပြီးတော့စိတ်တက်ဖုံဖုံကြတာအမေစံမြုပ်လေးတောက်လိုက်ပါဦးစမ်းမတောက်ချင်ရေလေးတော့တောက်လိုက်ဆရာဝန်ကပြောထားတယ်ဓာတ်စာရေးတောက်မတော့ချင်းအဲ့လိုဖြစ်သွားအောင်เนาะအဲ့တော့ तू อ่ะလောက်ကုစားရတာစေုံတက်တဲ့အဖိုးကြီးဖိုင်းတို့အိမ်မှာလိုပုံစံမျိုးဘလို့သူတို့ပျော့ပျော့ရှင်ရှင်လေးနဲ့စေဝါစင်းဝါအောင်လုပ်ပေးမလဲဆိုပြီးတော့ तू ပြောရအောင်เนาะအဲနောက်တစ်ခါဒါလီဒီစကလေးလုံးလေးပေါ့နောက်စေဝါတွေပေါ့เนาะအဖိုးကြီးဖိုင်းတာတဲ့မလုပ်ကြလဲဆိုတော့သူတို့ကသူတို့ဟာပဲမက်ဒီဆင်ဆိုတာဒီတိုင်းဆေးတွေပေါ့နော်အတီးရွတ်မြစ်ဖူးတိုင်းဆေးတွေကိုသူတို့ကသူတို့တောက်ကြတာများတယ်တဲ့အဲ့တော့တခြားဆရာဝန်စီယောဂတခုနဲ့သွားပြလုပ်တိချင်းဆရာဝန်ကတောက်ဆေးတွေပြေးလိုက်ရောထိုးဆေးတွေပြေးလိုက်ရောအဲ့ဆေးတွေကသူတောက်နေတဲ့ဗမာဆေးတွေနဲ့တိုင်းဆေးတွေနဲ့မတူဘဲနဲ့ advanced drug regeneration ဆိုတာဆေးရဲ့ဟိုဆိုးကျိုးတွေဖြစ်နိုင်တယ်တဲ့အဲ့ဘလောက်တိရှိတယ်ဆိုရင် 1 in 25 individuals တဲ့ဒါဟိုအမေရိကန်နိုင်ငံမှာတော့နော်အမေရိကန်မှာဗမာဆီးမရှိတော့ပါဘူးအမေရိကန်မှာတိုင်းဆီးလဲရှားတော့ပါတယ်ကျောင်းနိုင်ငံတော့အရန်ပေါ်ပါတယ်ရှမ်းဆီးတွေရောတရုတ်ဆီးတွေရောဗမာဆီးတွေရောနော်ရှိုင်းဟုတ်ဆီးတွေရောမပါအောင်နော်အဲ့တော့သူတို့နိုင်ငံမှာတဲ့အဖိုးကြီးဘိုင်း25ယောက်မှာတယောက်ကအဲ့ပြဿနာလဲကြုံနေရတယ်တဲ့သူကဟိုဆီးလေးတောက်တာနိရက်စားလေးရက်လိုက်ဟိုဟာလေးတောက်လိုက်နွယ်ကြိုကဲဆီးလေးတောက်လိုက်ဟိုဟာလေးတောက်လိုက်သိတယ်မလားဟို traditional medicine နဲ့သုံးတာအဆရာဝန်စီတော့ဆရာဝန်အဲ့ဒါမမေးဘူးအလုပ်များတော့မမေးဘာဖြစ်ပြောချောင်းစုတ်တယ်နားထောင်ဟုတ်တယ် तू อ่ะစုပ်ပွားနေဆိုတောက်စီတွေပေးချအဲ့ဆေးနဲ့အိမ်မှာတောက်တဲ့ဆေးနဲ့မတည့်လို့ပြဿနာဖြစ်တာ25ယောက်မှာတယောက်ရှိပါတယ်တဲ့ဒါတော့ဆရာဝန်ကိုပို့ပြီးတော့အဖိုးကြီးဖိုင်းတွေပို့ပြီးတော့ဆွဲလန်းကြတယ်နော်ကျွန်တော်လည်းအတွေ့အကြုံတော်တော်များပါတယ်အဲအဖိုးကြီးဖွားကြီးဆိုရင်သူကစေကမ်းမလာနိုင်မလာတော့ကျွန်တော်အိမ်မင်းခေါ်ကြရများအဲဘယ်လောက်ထိဆွဲလန်းလဲဆိုရင်ကျွန်တော်မဟုတ်ရင်ဘယ်သူမှစေးပြီးမထိုးဘူးသူများထိုးလိုက်လို့ရှိရင်လည်းတခါကျကျွန်တော်တပည့်လေးကိုမင်းသွားထိုးပေးလိုက်ပါလို့ထိုးခိုင်းလဲနားတယ်စေရစေရထိုးသလိုမဟုတ်ဘူးအမှန်တော့ဒီစေးပဲဒီအန်နဲ့ထိုးတာပဲသိလားအဲ့လိုမျိုးပေါ့နော်နောက်ဆုံးကျွန်တော်မဟုတ်လို့ရှိရင်ဘယ်သူမှမကူအသေးခံဘူးဆိုအဲ့လိုပုံစံမျိုးလေးပေါ့နော်ဒါကြเสียဝင်เนี่ยဟိုတက်ကြီးနေပေါ့အဲ့တော့ဖြစ်နိုင်လို့ရှိရင်ကိုယ့်ရဲ့အဖိုးဘာလူကြီးတွေကိုမိသားစုဆရာဝန်တယောက်တီးတီးခြားခြားတီးတီးတန်တန်အပ်ထားပါအဖေမေဖြစ်နေတဲ့ယောဂကိုလည်းသူကကောင်းကောင်းသိမယ်အရေးပေါ်မှာလည်းအကူအညီတောင်းလို့ရမယ်ကိုပြောလို့မရတဲ့စကားကိုဆရာဝန်ကပြောလို့ရတယ်ဆရာကြီးကြည့်ပြောပါဦးနဲ့ဆရာအမေရတဲ့နူနာရတဲ့ဒီမှာဓာတ်စာရေးတောက်ပါဆိုတော့မတောက်ဘူးညင်းနေတယ်ကျွန်တော်ပြောလိုက်တယ်မိခန္ဓာကဒီလိုဖြစ်နေတာဓာတ်စာလေးတော့တောက်မှဖြစ်မှာမတောက်လို့ရှိရင်ဒီပိုက်ကြီးနဲ့သွင်းရမှာအဲ့လက်မောင်းလဲနာအောင်မှာဘာဖြစ်နေရမလဲအမေကြီးဒါလေးတော့တောက်လိုက်ပါဟိုသစွန်းချင်းပဲတောက်လိုက်သစွန်းချင်းသစွန်းချင်းပဲတောက်လိုက်အဲ့ဒါဆိုလို့ရှိရင်အမေတနာရီဆိုလို့ရှိရင်အဲ့ဒီတထုပ်ဝင်သွားအောင်အင်းတောက်တာပါဆိုတောက်တယ်အာသူ့မိသားစုပြောတဲ့စကားနားမထောင်ဆရာဝန်ပြောတဲ့စကားနားထောင်အဲ့ကြောင့်မိသားစုဆရာဝန်တယောက်လောက်လို့ပါတယ်တက်ကြီးရဲ့ကိုဆောက်ရှောက်ဖို့တော့နော်အဲ့တော့ဒီမှာဒါလေးရပါနော်သူဒေါက်တာဖလတ်အမ်ဘက်ဆိုတာပေါင်ဝဲဆိုတာသူပြောထားတာကလူနာတယောက်တွေ့ဘူးတယ်တဲ့ဝီလျံမူလန်ဆိုတာเนาะဝီလျံမူလန်ပေါ့88နှစ်ရီတိုင်ယာဖာမစစ်ဆိုတာကွန်ပေါင်ဒါငိမ့်စာကြီးပေါ့အဲ့တော့
သူကအလက်စကာပြီးမှနေတာသူကဘာပြောလဲဆိုတော့တဲ့အဲစေးုံမှာခုနအသက်ကြီးရွယ်ကိုစေးုံသူတက်လိုက်ရပြီးတော့ဆင်းလာတော့ပြောတာသူကဘာပြောလဲဆိုတော့တဲ့ they treated me တဲ့ like they was my daddy or my mother စေးုံမှာတော့ဆရာဝန်ဆရာမတဲ့သူ့အဖေရင်မေရင်လို့ပဲကူရတယ်ဆိုပြီးတော့ဒါပြောတာပါဒါတည်းကဒါလူကြီးတွေကဘာလူကျင်တယ်လဲဆိုတာကိုအဓိကကျွန်တော်ဇောင်းမေးသွားတာပါကဲအဲ့ဒါဆိုရင်ဒီနေ့အတွက်ဆွေးနွေးနေတာဒီလောက်နဲ့အဆင်ပြေမယ်လို့ထင်ပါတယ်တစုံတရာလေးဝင်သွားပြီးတော့ကိုကိုတိုင်းလည်းတက်ကြီးရွယ်ဦးတွေကိုစောက်ရှောက်ပေးကြပါဘေးပတ်ဝန်းကျင်မှာရှိတဲ့ကိုမိတ်ဆွေတွေကိုလည်းတက်ကြီးရွယ်ဦးတွေကိုစောက်ရှောက်ဖို့အတွက်တိုက်တွန်းပေးကြပါကိုကိုတိုင်းလည်းကောင်းမွန်စွာ healthy aging ဆိုတဲ့ကောင်းမွန်စွာကျန်းမာပျော်ရွှင်စွာအိုမင်းရင့်လျော်ဖို့အတွက်ပြင်ဆင်နိုင်ကြပါစေလို့ပြောရင်ကျွန်တော်နှိကုံချုပ်ပါတယ်